ကျွန်တော်နဲ့အတူတူရှင်ယူဒဩဝါဒစာအခန်းကြီး1အခန်းငယ်ဘယ်လောက်မှာဖတ်မလဲဆိုရင်အခန်းငယ်6ကနေစပြီးဖတ်ရအောင်ရှင်ယူဒ1အငယ်6ကောင်းကင်တမန်မင်းမိခေလမူကမောရှေ၏ကိုအကြောင်းပြု၍မာနနှင့်ငင်းခုန်သောအခါကဲ့ရဲ့စွာပြောကဲ့ရဲ့စွာသောပြစ်တင်ခြင်းကိုမပြုဝွန်ပဲဘုရားသခင်သည်တင့်ကိုစုံမတော်မူစေသတည်းဟု၍ငါပြောဆို၏ဘုရားမင်းကိုဘာလို့ပါစေလဲမင်းကိုဘုရားသခင်စုံမပါစေတဲ့เนาะကောင်းကင်တမန်ကဘသူနဲ့တွေ့လဲဆိုတော့စာတန်နဲ့တွေ့တယ်ဒီနေ့မှာကျွန်တော်မောရှေရဲ့ destiny မောရှေရဲ့အဆုံးသတ်မောရှေအကြောင်းကိုဒီနေ့မှာဘုရားသခင်ထံကကျွန်တော်တို့လောကျွန်တော်တို့လည်းကျွန်တော်တို့ရဲ့ destiny ကိုကျွန်တော်တို့ဘယ်လိုမျိုးသွားကြမလဲဒီအရာကိုမောရှေအားဖြင့်မောရှေရဲ့ life ကနေပြီးတော့ဝိညာဉ်တော်ကျွန်တော်ကိုစကားပြောတဲ့အရာကိုကျွန်တော်အားလုံးကိုအတူတူဒီနေ့မှာလေ့လာရင်းနဲ့နှုတ်ကပတ်တော်ခံယူစေချင်တယ်ကောင်းကင်တမန်မင်းမိခေလာဆိုတာမိခေလာဆိုတာကောင်းကင်မှာသူက general ဖြစ်တယ်သူ့အောက်မှာကောင်းကင်တမန်ကြီးအများကြီးရှိတယ်အဓိကတော့သူကတိုက်ပွဲတွေအတွက်ဘုရားသခင်သူ့ကိုခန့်ထားတဲ့ကောင်းကင်တမန်အဒီကောင်းကင်တမန်ကဒီမှာဘယ်သူနဲ့တွေ့လဲဆိုစာတန်နဲ့သူတွေ့တယ်ဓာတ်ရိုက်ပေါ့မာနက်လို့ရေးထားတယ်မာနက်စာတန်နဲ့သူဓာတ်ရိုက်တွေ့တဲ့အခါမှာဘာအကြောင်းသူတို့စကားပြောကြလဲဆိုမောရှေရဲ့ခန္ဓာကိုယ်အကြောင်းကိုပြောကြတယ်မောရှေကိုကြည့်ကြည့်နော်မောရှေရဲ့ destiny ကိုလေစာတန်ကလေအသက်ရှင်တုန်းကပဲစိတ်ဝင်စားမှုတည်တဲ့အထိစိတ်ဝင်စားတယ်မောရှေရဲ့ပြန်ထလာမှလည်းသူကြောက်တယ်မောရှိအလောင်းပြန်ထလာမှလည်းကြောက်တယ်မောရှိခနာကိုသူအယယူချင်တယ်စာတန်ကမောရှိကိုသူတိတ်စိတ်ဝင်စားတယ်ကျွန်တော်ဒီမှာတနေရာလေးမှလည်းသွားစီချင်တယ်ဗျာဒိတ်အခန်းကြီး7မှာဗျာဒိတ်7အခန်းငယ်9မှာကောင်းကင်၌စစ်ဖြစ်၏မိခေလာနှင့်သူ၏ကောင်းကင်တမန်တို့သည်နဂါးကိုစစ်တိုက်ကြ၏နဂါးနှင့်သူ၏တမန်တို့သည်စစ်တိုက်၍မနိုင်ကြ။ကောင်းကင်၌လည်းသူတို့နေစရာနေရာမရှိ။ထိုအခါဤလောကတနိုင်ငံလုံးကိုလှည့်ပြား၍မာနက်စာတန်အမည်ရှိသောရှေးမွေဟောင်းသည်ဟုသောနဂါးကြီးကို၎င်း၊သူနှင့်အတူသူ၏တမန်ကို၎င်း၊မြေကြီးသို့ချလိုက်ကြ၏။စာတန်မာနက်လက်ရှိဗမာရှိတယ်ဆိုရင်အာကာသကောင်းကင်နေပယ်ထဲမှာသူရှိတယ်။ကြိုက်တဲ့သူယေရှုနာမ၌စာတန်ကိုချီနှောင်ပြီးအနက်ဆုံးသောတွင်ပို့ဖို့သူမရောက်ဘူးကြိုက်တဲ့သူပို့သူလုံးဝမရောက်ဘေးအထည်တော်မရောက်သေးဘူးလဲဆိုတော့ဘေးရန်ကြီးခုနှစ်နှစ်ရဲ့အလဲတဝက်မှာတော့မှစာတန်ကိုကောင်းကင်တမန်မင်းမိခေလာတိုက်ထုတ်လိုက်တာဘေးအထည်ပဲရောက်လို့ဆိုမြေကြီးအထည်ပဲရောက်တယ်အာကာသကောင်းကင်ကနေသူကချဲလဲအုပ်ဆိုးနေတယ်အဲကျွန်တော်ကဆူတောင်းတဲ့အခါလဲဘပ်ဘလီကယ်ဖြစ်ဖို့လိုတယ်တခါလေကျွန်တော်တို့ကနော်စာတန်ကိုဂေဟန္တာရက်တွေလဲပို့လို့ပို့ငရေမီအိုင်နဲ့လဲထဲ့လို့ထဲ့အောင်တော့ခွာခွာကိုတခါလဲဖန်တီးပြီးအကုန်ပြစ်ထဲ့နေတာစာတန်လဲနားထောင်ပြီးသူလဲကျွန်တော်တို့ဟာလေးကိုကြကြားပြီးတော့ကျန်းစာမတော်မှစာတန်ကိုဘုရားသခင်ကမထဲ့သေးဘူးငရေမီအိုင်ဆိုဝေရောပဲအနက်ဆုံးသောတွင်းကိုမပို့သေးတာအဲမကျွန်တော်တို့ကစောစောစီစီကြိုက်တဲ့နေရာပို့တာမလို့ပို့ဖို့နတ်ဆိုးတော်မှလေယေရှုနဲ့တွေ့တဲ့အခါယေရှုကိုနတ်ဆိုးတွေကဘာပြောလဲဆိုတော့အနက်ဆုံးသောအရက်တိုးတဲ့မနှင်ပါမိအကြောင်းနဲ့ယေရှုကိုတောင်းပန်နေတယ်ယေရှုတော်သိတယ်အနက်ဆုံးသောတွင်းကိုနတ်ဆိုးတွေကိုတခါတည်းပို့လို့မရသေးဘူးဆိုတာသူသိတယ်။အဲယေရှုကနှင်ထုတ်လိုက်တဲ့အခါဝတ်တည်တဲ့ရောက်တယ်။ဘာလို့လဲဆိုဒီလောကကြီးမှာနတ်ဆိုးဝိညာဉ်ဆိုကုံအောင်နှင်ထုတ်လို့မရဘူး။ तू ကဒီမှာပဲနေတာ။ဒီလောကမှာပဲနေတာ။အမေတင့်ဘဝမှာတော့တို့မအုပ်ဆိုးအောင်တင့်ဖယ်လို့ရတယ်။တင့်မောင်းထုတ်လို့ရတယ်။တင့်ဘဝတင့်မိသားစုဘဝတင့်ပတ်ဝန်းကျင်ကနေတဆင့်ချင်းစီမောင်းထုတ်လို့ရတယ်။အမေတို့ကဒီလောကကနေတော့မပြောက်တော့ဖယားသခင်တို့ကိုအခွင့်ပေးထားတဲ့အချိန်ကာလအထိတို့အခွင့်ရသေးတယ်။အငယ်စနစ်မှာရေးကြည့်ကြအောင်။ထို့ကြောင့်နဲ့ကောင်းကင်နဲ့ကောင်းကင်သားတို့ရှင်လန်းကြလို့မြေကြီးနဲ့ပင်လယ်ဒီအမင်္ဂလာရှိပြီ။ကြည့်မြေကြီးနဲ့ပင်လယ်အမင်္ဂလာအရှိဆုံးနေ့ရက်ကဘေးဒဏ်ကြီးခုနှစ်နှစ်ရဲ့နောက်ဆုံးအပိုင်း။သူကကောင်းကင်ကနေဘေးဒဏ်ကြီးခုနှစ်နှစ်တဝက်မှာပြုတ်ကျလာတာ။မိခေလာတိုက်ထုတ်လိုက်တာ။ပြုတ်ကျလာတဲ့အချိန်မှာဘာပြောလဲဆိုတော့မြေကြီးနဲ့ပင်လယ်ကလူတွေရတဲ့အမင်္ဂလာရှိပြီ။ဘာလို့ဆိုတော့စာတန်ရောက်လာလို့။အခုကစာတန်မလာသေးဘူး။သူကကောင်းကင်မှာပဲ။အကြောင်းမူကားတဲ့မာနက်ဒီမိမိကာလတခဏတာရှိတယ်ကိုသိ၍
စာရမဏေတိရနောကောင်းကင်ကပြုတ်ကြတာတော့မှအနက်ဆုံးသောတွင်းကိုတတ်မသွားအောင်သူ့ကာလဘယ်လောက်ကြံသေးလဲဆိုနည်းနည်းကြံသေးတယ်သူသိတယ်ဒါပေမဲ့ကောင်းကင်ကနေစာရန်အနှင်ထုတ်ခံရတဲ့အချိန်ကစပြီစာရန်ဘာတိလိုက်လဲဆိုငါကာလတိတ်မကြံတော့ဘူးဒါကြောင့်သူဒေါသပို့ထွက်တယ်ပို့ပြီးလူတွေကိုလှုပ်ကြံတယ်ပို့ပြီးလူတွေကိုလှည့်ပြားဖျက်ဆီးတယ်အဲ့ဒီအချိန်ကအန်တီခရိုက်စ်မြေကြီးပေါ်မှာပေါ်လာတဲ့အချိန်ဖြစ်တယ်အဲ့ဒါနဲ့ဆက်ပြီးတော့ကျွန်တော်တနေရာလေးအာဒီမှာကြည့်ရအောင်မာနတိမိမိကာလတခဏတာရှိသည်ကိုသိ၍ပြင်းစွာသောဒေါသအမျက်နှင့်တကွသင်တို့ရှိရာသို့ဆင်းလေပြီဟုဆိုကြသည်ကိုငါကြား၏ငါကြားသည်ပြင်းစွာသောအမျက်ဒေါသနှင့်စာတန်ဆင်းလာတယ်ထပ်ပြီးတော့ကျွန်တော်တနေရာမှာရှိစေခြင်းသေးတယ်ဗျာဒိအခန်းကြီး20မှာအငယ်တက်ပါတပံကောင်းကင်တမန်ဒီအနက်ဆုံးသောတွင်တော့နှင့်တန်ကျိုးကြီးကိုကင်လျက်ဘာတွင်လဲအနက်ဆုံးသောတွင်တန်ကျိုးကြီးကိုကင်လျက်ကောင်းငင်အစင်းတတ်ဒီကိုငါမြင်ဤရှင်းမွေဟောင်းမာနက်စာဒန်ဒီဟုသောငကားကိုကင်ဖန်း၍အနှစ်တထောင်ဖို့ချီနှောင်လေဤကြည်မာနက်ကိုအနက်ဆုံးသောတွင်းကိုထဲ့လို့ရတာယေရှုနှစ်တထောင်ကာလဒီမြေကြီးမှာလာအုပ်ဆိုးတဲ့အချိန်အနက်ဆုံးသောတွင်းမှာစာဒန်ကိုတွားပြီးတော့တွားပြီးချီနှောင်တာတဲ့တန်ကျိုးနဲ့အဲဆိုစာဒန်ကအခုဘယ်လိုမောင်းထုတ်လို့ရဘယ်မှမောင်းထုတ်မရဒီတိုင်းပဲရှိနေတာကျွန်တော်တို့လက်ရှိကာလမှာယေရှုနာမ၌ထွက်စာရန်ဒီရှုံးလျက်ထွက်ပြေးထွက်ဆိုတာဟာဒီစာရန်အကောင်ကြီးကတော့သူ့ဟာသူအာဂါဒတွေမှာရှိနေတုံးပဲသူ့ရဲ့ activity တွေသူ့ရဲ့လမ်းညွန်မှုအောက်မှာလှုပ်ရှားနေတဲ့ကောင်းကင်တမန်ပြတ်တွေဝိညာဉ်ဆိုးနတ်ဆိုးတွေရဲ့လှုပ်ဆောင်မှုတွေကိုကျွန်တော်တို့မောင်းထုတ်နေခြင်းဖြစ်တယ်ကျွန်တော်တို့ကဥမာ devil go နတ်ဆိုးထွက်သွားမာနဲ့ထွက်သွားဆိုတာဟာဒီမာနဲ့အကောင်ကြီးကိုအပြင်မောင်းထုတ်လိုက်တာမဟုတ်သူ့ရဲ့လှုပ်ရှားနေတဲ့အရာတွေအလုံးကျွန်တော်တို့ဖယ်လိုက်တာသူလှုပ်ဆောင်ချက်တွေကိုကျွန်တော်တို့မောင်းထုတ်လိုက်တာအခုအခန်းကြီး7အငယ်ခွမှာခွမှာပြန်ကြည့်စီခြင်းနဲ့ကျွန်တော်သွားမယ့်အခန်းလေးကိုကျွန်တော်ပြန်သွားတော့မှာဖြစ်လို့နော်အခန်းကြီး7အငယ်ခွနဲ့မှာဗျာဒိတ်ပဲဗျာဒိတ်7အငယ်ခွမှာကောင်းကင်၌စစ်ဖြစ်၏အဲဒီစစ်ကမိတ်ခေလာနဲ့သူဤကောင်းကင်တပံအဲ့ဒါဘုရားသခင်ရဲ့အဖွဲ့ဘသူကိုစစ်တိုက်လဲဆိုတော့ငကားကိုစစ်တိုက်ကြ၏ငကားဆိုတာစာရမန်နဲ့နဂါးနဲ့သူ့ရဲ့တမန်နဂါးမှာလဲစာရမန်နဲ့မှာလဲသူ့ရဲ့ကောင်းကင်တမန်အဖွဲ့ရှိတယ်အဲ့တော့စာရန်နဲ့သူ့ကောင်းကင်တမန်နဲ့မိတ်ခေလာနဲ့သူ့ကောင်းကင်တမန်နှစ်ဖွဲ့တိုက်ကြတယ်ဘယ်မှာတိုက်လဲဆိုတော့အာကာသနယ်ပယ်မှာအဲ့ဒီအာကာသကိုဘာလို့ခေါ်လဲဆိုတော့ဒုတိယကောင်းကင်လို့ကျွန်တော်တို့သတ်မှတ်ထားတယ်တတိယကောင်းကင်ဆိုတာဘုရားသခင်ရှိတဲ့နေရာပထမကောင်းကင်ဆိုတာကျွန်တော်တို့မြင်နေရတဲ့ sky ဖြစ်တယ်ကောင်းကင်ဖြစ်တယ်အဲ့ဒီအလယ်တစ်ခုမှာပါရှိလဲဆိုတော့ဝေဟင်ကြီးတစ်ခုရှိအဲ့ဝေဟင်ကြီးကမာနက်ကျင်းွက်တဲ့မာနက်ကျင်လေတဲ့နယ်ပယ်ဖြစ်တယ်စာရန်မာနက်နဲ့ကောင်းကင်တမန်မိတ်ခေလာအဲ့မှာတိုက်တဲ့အခါဘသူနိုင်လဲဆိုတော့မိတ်ခေလာနိုင်ဒါပေမဲ့ခုနကရှင်ယူဒဩဝါဒစာအခန်းကြီး1အငယ်6မှာမိတ်ခေလာနဲ့စာဒန်နဲ့ညင်းတယ်မိတ်ခေလာနဲ့စာဒန်နဲ့စကားအငင်းအခုံဖြစ်တယ်ဒါမဲ့တော့မိတ်ခေလာမတိုက်ဘူးနော်ကျွန်တော်တို့သာဆိုကြာလို့စောစောစီစီကြွေးထဲလိုက်ပါမိတ်ခေလာမကြွေးဘူးမိတ်ခေလာအဲ့ဒီမှာ तू မလုပ် तू ဘာလို့နားလဲလဲprophetic season ကိုသူနားလဲတယ်။ကောင်းကင်တမန်တွေကဘာနဲ့အလုပ်လုပ်လဲ prophetic timing နဲ့သူအလုပ်လုပ်တယ်။အခန်းငယ်6ကိုပြန်ဖတ်မယ်။ကောင်းကင်တမန်မိတ်ခေလာမူကမောရှေဤခန္ဓာကိုယ်အကြောင်းပြု၍မာနနဲ့ညင်းခုန်သောအခါကဲ့ရဲ့စွာသောပြစ်တင်ခြင်းကိုမပြုဝော့မယ်။ထာဝရဘုရားသည်တင့်ကိုဆုံးမတော်မူစေတည်းဟု၍ဒါပြောဆို၏။ကဲရဲ့အပြစ်တင်ခြင်းသူမလုပ်ဘူးတဲ့။ဘာလုပ်လိုက်လဲ။မင်းတို့ဖျားဆုံးမစီဆိုပြီးတော့သူအမိန်ပေးလိုက်တယ်။စာရန်နဲ့မိတ်ခေလာတကယ်တိုက်ရင်ဘယ်သူနိုင်မှာလဲဆိုတော့မိတ်ခေလာနိုင်မှာ။ဒါပေမဲ့ကောင်းကင်တမန်တွေကသူတို့တိုက်တာဘာအပေါ်မှာအခြေခံပြီးတိုက်လဲ။နှုတ်ကပတ်တော်ပေါ်မှာအခြေခံပြီးတိုက်တယ်။ကျွန်တော်ကနှုတ်ကပတ်တော်နဲ့မသွားတဲ့အခါမှာတခါလေကောင်းကင်တမန်တွေနဲ့အလုံးမလုပ်တတ်ဘူးဖြစ်လာ။ကောင်းကင်တမန်တွေရဲ့အချိန်ကာလဘလို့ဘေးချိန်ဘာလှုပ်ရှားလဲသူထိုင်မင်းကိုကျွန်တော်တို့ကနှုတ်ကပတ်တော်မသိတဲ့ခါမှာငါလူတို့ဒီပညာနည်းသောကြောင့်ဆုံးရှုံးခြင်းတို့ရောက်ရကြ၏တဲ့ကောင်းကင်ပွင့်စီမဲ့အချက်လက်တွေကိုကျွန်တော်တို့မသိကြဘူးဖြစ်နေလားဒါနဲ့ဒီမှာဘာတွေ့ရလဲဆိုစာရန်ဒီမောရှိခန္ဓာကိုယ်သူသိစိတ်ဝင်စားတယ်ဘေးချိန်မှာတည်းကမောရှိကို तू ကလေတတ်ဖို့အတွက်ကြံစီခဲ့လေဆိုတော့မောရှိမွေးကလေးကတတ်ဖို့ကြံစီတာမောရှိမွေးကလေးကစာတန်ကဖာရောဘုရင်ရဲ့အထက်ကနေလှုံ့ဆော်တယ်ဟီဘရူးကလေးတွေနှစ်နှစ်အောက်ကလေးအရွယ်တွေမွေးကင်းစအရွယ်တွေအကုန်အပြည့်ရှင်းရမယ်ဆိုပြီးတော့
ီဂျစ်မှာကြီးညာလာတယ်။အဲ့ဒါနဲ့အီဂျစ်မှာဖာရောဘုရင်ရဲ့ကြီးညာချက်အရာအကုန်ကလေးတွေတက်ခံတယ်။အဲ့ထဲမှာမောရှေမသေးဝါဘူး။မောရှေကိုသူ့ရဲ့မိခင်နိုင်မြစ်ထဲမှာနော်ဒီချင်းနှောင်းလေးနဲ့ထည့်ပြီးတော့မျောထားလိုက်တယ်။မောရှေကိုမွေးကလေးကတတ်ဖို့အတွက်ကြံစီတယ်။မသေးသေးဝါဘူး။နံပါတ်1တစ်ချက်မောရှေကနိုင်မြစ်ထဲမှာတရိတ်ဆန်ရဲ့အန်ရဲ့အားဖြင့်စာရန်ကလေလူကိုပဲတုံးတာမဟုတ်ဘူးနော်တရိษံကိုလည်းအတုံးပြုပြီးတက်လို့ရတယ်တရိษံနေအပေါ်မှာနတ်ဆိုးတွေကဝင်စီးလို့ရတယ်ဒါပေမဲ့မောရှေကိုနိုင်မြစ်မှာမျောတဲ့အချိန်မှာမိချောင်းလည်းမကြိုက်ဘူးငမန်းလည်းမကြိုက်ဘူးဘာတရိษံမှာမောရှေကိုမကြိုက်သွားပဲနဲ့သုံးလအကြာမှာမောရှေဟာနတ်တော်ရဲ့ရောက်သွားတယ်နံပါတ်3အချက်အသက်40အရွယ်မှာမောရှေဟာနှစ်40လုံးလုံးနန်းတော်တွေမှာကြီးပြင်းခဲ့အသက်40အရွယ်မှာဟီဘရူးလူတွေကိုအနိုင်ကျင့်တာကိုမြင်ပြီးမခံနိုင်တဲ့အတွက်အီဂျစ်လူကိုသူတတ်မိလိုက်တယ်အီဂျစ်လူကိုသူတတ်မိတဲ့အတွက်ကြောင့်ဖာရောတည်ပြီးတော့မောရှေဟာဝရမ်းကြီးဖြစ်လာတယ်မောရှေကိုလိုက်တတ်တော့တယ်မောရှေကအသက်40အရွယ်မှာသူ့ကိုတတ်ဖို့အတွက်လူတွေရှာကြံတာတွေ့ရတယ်မောရှေမွေးကလေးကအသက်ခံရတယ်မသိသွားဘူးမောရှေနိုင်မြစ်ထဲမှာအမျိုးခံရတယ်ဘေးအကောင်မှမကိုက်ဘူးမသိသွားဘူးမောရှေအသက်40မှာသူ့ကိုတတ်ဖို့အတွက်လိုက်ဖမ်းတယ်မောရှေအသက်မခံရအောင်နံပါတ်4အချက်ကတော့မောရှေအသက်80အရွယ်မှာပင်လယ်နီကိုသူဖြတ်ရတယ်အနောက်မှာအေဂုတုစစ်သားအရှိမပင်လယ်နီဒါပေမဲ့မောရှေအဲ့ဒီအလယ်မှာသူမဆုံးရှုံးသွားခဲ့ဘူးအဲ့ဒီအလယ်ထဲမှာလည်းသူ့ရဲ့ပဝန်းကျင်မှာညီကိုမောင်တို့မှအားလုံးကသူ့ကိုဝိုင်းပြီးကြည့်ရဖြစ်တယ်ငါတို့ကိုဒီပင်လယ်ကမ်းစပ်မှာအသေးဖို့အတွက်ခေါ်လာတာလားငါတို့အေဂုတုကိုပြန်မရစေမောရှေကိုဝိုင်းကြည့်ရဖြစ်တယ်မောရှေမှာစိတ်တက်လေကြတယ်အရှိကပင်လယ်လဲပိတ်နေပြီအနောက်မှာလည်းဖာရောနဲ့သူ့ရဲ့စစ်တပ်ကလိုက်လာဒါပေမဲ့အဲ့ဒီပင်လယ်အလင်းမှာမောရှေမဆုံးရှုံးသွားဘူးအသက်80ကျော်မှာဒါနဲ့မောရှေကတောထဲမှာနှစ်40ဖြတ်တန်းခဲ့တယ်အသက်120မှာမောရှေကိုအသက်120မှာမောရှေအခုတည်သွားတဲ့အခါမှာလေမောရှေရဲ့ခန္ဓာကိုစာရန်ကပြန်လိုက်ရှာတယ်။ဒါပေမဲ့မောရှေအလောင်းကိုသူရှာမတွေ့ဘူး။ဘာဖြစ်လို့လဲဆိုတော့တရားဝိဟာအခန်းကြီး34မှာတရားဝိဟာ34အခန်းငယ်6မှာအငယ်9ကနေစဖတ်တာနော်ထို့သောထာဝရဘုရားမိန်တော်မူသည့်အတိုင်းထာဝရဘုရားဤကျွန်မောရှေသည်မောဘပြည်ထိုအရ၌အနေဆာရောက်၍ပပ္ပေဂူရမြို့တစ်ဖက်မောဘပြည်တစ်စုံတစ်ခုသောဂျိုင်း၌တကြိုတော်မူ၏မောရှေတင်းဂျိုင်းကိုယနေ့တိုင်အောင်အဘယ်သူမျှမသိမောရှေကိုတကြိုတဲ့အချိန်ဘသူပဲရှိတယ်ဆိုဘုရားသခင်တပါးပဲရှိဖျားကိုယ်တိုင်မောရှိအလောင်းကိုတကြိုပလိုက်တယ်အဲ့မောရှိအလောင်းကိုလူတွေရှာလို့မရတော့ဒီနေ့အထိမောရှိအလောင်းတမမမ်းမသိဘူးဖျားတာမောရှိအလောင်းကိုမဖြောက်ရင်မောရှိအလောင်းကိုအစ္စရေးတွေကဖာရောဘုရင်ကိုတိတ်သွားတဲ့အခါမှာသူတို့စီးနဲ့ဖာရောရဲ့အရုပ်ကိုကြာရှည်ခံအောင်ရုပ်ကလပ်ကိုသူတို့ဟာဘာလုပ်ကြလဲဆိုတော့ပိရမစ်တွေပါတွေစောက်ပြီးအဲ့ပိရမစ်ထဲမှာအလောင်းထည့်တာဒါဘသူတွေလုတ်တဲ့ပုံစံလဲဆိုအီဂျစ်လူတွေလုတ်တဲ့ပုံစံတကယ်လို့မောရှေတာဖျားသခင်အလောင်းမဖြောက်ရင်သူတို့ရဲ့ဟီးရိုးကမောရှေပဲသူတို့ရဲ့ဟီးရိုးဖာရောဘုရင်ကိုသူတို့ကတေသွားရင်အမြဲတမ်းဒီရုပ်ကလပ်ကိုမီးမရှို့ဘူးမဖြတ်စည်းပဲနဲ့မြေမမြုပ်ပဲနဲ့သူတို့ကမလုပ်လို့ရှိတယ်ဆိုတော့ဒီရုပ်ကလပ်ကိုသူတို့ဟာတကယ်ရွှေကုတ်ပြီးတော့ပိရမစ်တည်ဆောက်ပြီးပိရမစ်ထဲထည့်ထားလို့ရှိတယ်ဒါပေမဲ့ဖျားကတော့မောရှေအလောင်းကိုဒီလိုအလုံးမခံမောရှိအလောင်းကိုတော့ဘုရားကဖြောက်ပလိုက်တယ်။ဘသူမှမောရှိအလောင်းကိုရှာလို့မတွေ့တော့ဘူး။အဲ့တော့ဒီမှာဘာတွေ့ရလဲဆိုမောရှိအလောင်းကိုစာရန်ကလိုက်ရှာတယ်။ပြန်ထလာမှကြောက်တယ်။မောရှိ miracles ထလို့မှကြောက်တယ်။မောရှိ anointing ကိုစာရန်တော်တော်လေးရှိန်တယ်။ကျွန်တော်စဉ်းစားကြည့်တယ်။အေလိရှဲရဲ့အယိုးတော်မှအေလိရှဲရဲ့အလောင်းတော်မှတည်တဲ့သူထသေးတယ်ဆိုတော့မောရှိအလောင်းလည်းပြောလို့မရအောင်စာရန်လည်းဗိတ်သိက်ဒီပါလေလိုချင်လားမသိဘူးလိုက်ရှာနော်ပြောလို့မရဘူးလေပြောလို့မရဘူးမောရှေအလောင်းကိုနော်ဟိုဗိသိက်တွေပါလေကူးဆက်ဖို့ impartation တွေပါလေများရမလား तू ပတ်ရှာလားမသိမောရှေအလောင်းကိုစာရန်ပတ်ရှာတယ်အခုဒီမှာမောရှေကမွေးကလေးကလိုက်အသက်ခံတာသ
တည်တဲ့ဒီအလောင်းတော်လိုက်ရှာခံရတော့မယ်မောရှိကဒါပေမဲ့စာတန်မောရှိကိုထိလို့လုံးဝမရအောင်စာတန်ကမောရှိကိုလေဘလောက်တောင်ထိလို့မရဆိုမောရှိကတည်တဲ့နေ့အထိယောဂါလုံးဝမရှိပါဘူးအငယ်ခုနှစ်မှာဘလို့ရေးထားလဲဆိုတော့မောရှိဒီတဲ့အနေစာရောက်တော့အခါအသက်120ရှိဤသူဤမျက်စိမမှုန်သေးတဲ့ခွန်အားလည်းမလျော့သေးတဲ့စာတန်ကမောရှိကိုဘလောက်တောင်ထိလို့မရဘူးလဲဆိုတော့သူ့ရဲ့အသွေးအသားတောင်မှအားနည်းအောင်လုံးဝလုပ်လို့မရဘူးမောရှိကခေါင်းလည်းမမူမောရှိကခေါင်းလည်းမကိုက်ဘူးဖြားလည်းမဖြားဘူးမောရှိကဟိုဘာဘာယောဂါမှမရှိမျက်စိကလည်းမမုံကျန်းကျန်းမမတောင်းတောင်းပြီပဲအဲ့လိုပြောလို့မောရှိကမပင်မန်းလို့လားဆိုအယမ်းပင်မန်းတယ်မောရှိပင်မန်းတဲ့အလုပ်တွေကိုလုပ်ခဲ့ရတယ်အားကုန်တဲ့အထိလုပ်ခဲ့ရတယ်နောက်ဆုံးလေသူတယောက်တည်းလုပ်ရင်ပင်မန်းမှာဆိုးလို့ဆိုတော့မှလူကိုခွဲလိုက်ရသေးတယ်ခေါင်းဆောင်ကြီးအများကြီးခံထားရတယ်အယောက်900ကိုဥဆောင်နိုင်တဲ့ခေါင်းဆောင်အယောက်90ကိုဥဆောင်နိုင်တဲ့ခေါင်းဆောင်10ယောက်ကိုဥဆောင်နိုင်တဲ့ခေါင်းဆောင်လူတွေကိုခွဲပြီးဥဆောင်ခံရတယ်မောရှေကလူပေါင်းတန်းတဲ့ချီကိုကယ်ခဲ့တာအယံအလုတ်များတယ်အယံအလုတ်များပြင်မဲ့မောရှေကခေါင်းလည်းမမူဘူးမောရှေကဖြားလည်းမဖြားဘူးမောရှေရဲ့ခန္ဓာကိုယ်ဟာတဲ့အားလုံးကမလျော့ဘူးတဲ့ဟာလေလုယာကျွန်တော်ကလေကျန်းစာထဲမှာလေကျမ်းမာရေးကောင်းတဲ့သူတွေမှာမောရှိကိုအကြိုက်ဆုံးပဲအသက်120အထိတေလည်းမတေဘူးမတေပါဘူးမောရှိကဖျားသခင်ကိုယ်တိုင်သွားတေလို့ပြောလို့ဒါโอเคတေမယ်ဆိုတေသွားလာကျွန်တော်အဲ့မှာဘာနားလည်သွားလဲဆိုတော့တေတယ်ဆိုတာဟာစာရန်တက်လို့တေတာလုံးဝမဟုတ်စာရန်ကအလောင်းအောင်ရှာလို့မရတော့တော်တော်ခံစားရတယ်မွေးကလေးကလိုက်တက်အလောင်းအောင်ရှာမတွေ့တာယူဆိုတော့တော်တော်သူခံစားရဒါကြောင့်မိခေလာကိုသူသွားပြီးစကားပြောတာမိခေလာကိုသွားပြီးတော့မင်းရောသိလားငါလည်းမသိဘူးလေမိခေလာမိခေလာကလည်းမင်းကိုဘုရားသခင်ပဲဆုံးမပါစေပဲမင်းအဲ့လောက်ထိလိုက်ရှာနေတယ်မောရှိအလောင်းဆိုမောရှိကိုမွေးကလေးကလိုက်တတ်တဲ့စာတန်ကတေသွားတဲ့အထိတကယ်တကြိုရတာ तू လန့်နေ तू လန့်နေစာတန်တော်တော်လန့်နေဒါကြောင့်လေမောရှိကလေဘယ်နေရာမှာလာပေါ်လဲဆိုတော့မာသဲအခန်းကြီး19မှာမာသဲ19မှာမောရှိနဲ့အေလီယာနဲ့ကတဲ့ယေရှုနဲ့စကားလာပြောတယ်တဲ့အေလီယာကတော့ထားပါတော့အရှင်လက်လက်ကောင်းကင်တက်သွားတယ်ဆိုတာစာရန်သိတယ်အဲ့ဒီသတင်းသူကြားထားတယ်အဲ့မောရှိကသူလုံးဝမတင်ကြဘူးမောရှိကအသက်120အထိဖြားလည်းမဖြားဘူးဆိုစာရန်တေချာစောင့်ကြည့်နေတာဒီတော့တကယ်ရောတည်ရဲ့လားတကယ်ရောတည်ရဲ့လားဒါပေမဲ့ကျမ်းစာထဲမှာတော့တေဝါပြီလို့ရေးတော့ तू နည်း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 တော့ तू ဇဝေဇဝါဖြစ်တယ်ဒါကြောင့်တေးတယ်ဆိုဘမလည်းအလောင်းပြ तू သိချင်တယ်အေလီယာကတော့ကောင်းကင်အရှင်လက်လက်တက်သွားတယ်ဒီကိစ္စရှင်းတယ်အေးနောက်ကတော့ကောင်းကင်အရှင်လက်လက်တက်သွားဆိုဒီကိစ္စရှင်းတယ်မောရှေကတေးတယ်တကြိုးတယ်ပြောပြီး record တွေတေတန်းစာတွေထွက်လာပြီးတော့တင်းကြိုက်မတွေ့ရဘူးအလောင်းမတွေ့ရဘူးဆိုတာဒါ तू လုံးဝမယုံဘူးစာတန်ကအခုကပြက်တနာကမာသဲ19မှာယေရှုနဲ့ပြန်လာစကားပြောတယ်ဆိုတော့ခါနန်ပြည်ထဲမှာစကားပြောနေတာဒါကြောင့်မဘယ်ဟာအဲ့ဒါကိုဘသူတွေ့လဲသိလားပေတရုကအဲ့ဒါကိုတွေ့ခဲ့တာပေတရုကမောရှေကိုအရှင်လက်လက်တွေ့ခဲ့တဲ့အတွက်ပြန်လာတော့တတ်သိခံမလို့ယေရှုကပြောမခံနိုင်အောင်နဲ့မခံနိုင်အောင်နဲ့စာရန်လန့်သွားလိမ့်မယ်စာရန်ရှိန်သွားလိမ့်မယ်ပေတရုမှာစာရန်ရှိန်မှာဆိုလို့မပြောရဲဘူးဘာဖြစ်လို့ဆိုတော့ပေတရုကမောရှေနဲ့တွေ့ခဲ့တယ်လို့တတ်သိခံအဲ့မှာစာရန်သွားပြီစာရန်အဲ့မှာတိုင်ပတ်ပြီဟာမောရှေငါဒီသူ့အလောင်းကိုပျောက်လို့လိုက်ရှာတာကြားလာပြီဘယ်မှာသွားရှိနေတာလဲသူကတော့အားအကြောင်းယေရှုကမင်းမလုံးနဲ့မင်းအခုချိန် handle မလုံးနိုင်သေးဘူး anointing ရှိတဲ့အချိန် handle လုပ်ဗိတ်သိမ့်မရသေးခင်တော့အရင်မကြမ်းနဲ့အောင်ဗိတ်သိမ့်မရခင်စာတန်ကတိနေအဲ့ဒါပေတရုရှိလိုက်လာမှာမိခေလာနဲ့တော့သွားရစ်ပါတယ်ဆိုပေတရုလောက်ကတော့တနာတယ်ဗမာတွေးခဲ့တာလေလာမှာဗမာတွေးခဲ့တာလေလာမှာ hallelujah ဒါကြောင့်မောရှိအလောင်းကိုသူတိတ်စိတ်ဝင်သွားတယ်မွေးကလေးကနေပြီးတည်သွားတယ်အထိဒါမှသူမထိနိုင်လိုက်ဘူးမထိနိုင်လိုက်ဘူးမောရှိအလောင်းကိုသူမထိနိုင်လိုက်ဘူးဘာကြောင့်လဲဘာနဲ့ကာထားလိုက်တာလဲဖခင်ကသူ့ရဲ့ super natural glory တဘာဝလွန်နဲ့ဘုံနဲ့လွှမ်းခြုံထားတဲ့အတွက်အနန္တတကိုးရှင်ရဲ့အရေးမှနေတဲ့သူတွေဟာအမြင့်ဆုံးသောဖခင်ကြီးကွဲကာရာဌာနတိုင်းနေတော်သူတို့ဒီအနန္တတကိုးရှင်ရဲ့အရေးကိုခိုးရလိမ့်မယ်မောရှိကိုရှာလို့ရတဲ့နေရာတနေရာပဲရှိတယ်ဖခင်ရဲ့ဘုံထဲမှာသွားရှာတာပေတရုတော်မှဘုံတော်ထဲရောက်သွားလို့တွေ့လိုက်တာဘုံတော်အပြင်ရောက်တော့မတွေ့တော့ဘူးအာမင်Amen. Hallelujah. ဖခင်မောရှိကိုဘုံထဲမှာဖတ်ထားပြလိုက်တယ်။မြေကြီးထဲမှာထားခဲ့တာမဟုတ်ဘုံတော်ထဲမှာဖတ်ထားလိုက်တာ။သူဘုံထဲဖတ်ထားပြီ။မောရှိကိုဖခင်သခင်အသုံးပြုတဲ့မောရှိကိုဖခင်သခင်ခေါ်တဲ့ခေါ်ခြင်းမပြီးပြည့်စုံမခြင်းမောရှိလုံးဝမသိဘူး။တဲ့ဒီနေ့မှာအာမခံချက်တခုပေးခြင်းလေ။ဖခင်သခင်ရဲ့အာမခံချက်အဲ့ဒါတော့ဖယားတင့်ကိုခေါ်တဲ့ destiny ဖယားသခင်တင့်ကိုခေါ်ထားတဲ့ destiny ပန်းတိုင်ခေါ်ခြင်း
ဖျားတင်တဲ့လက်တွဲလုံးမဲ့အရာမပြည့်စုံမချင်းတင့်ကိုစာရန်ကအနာနဲ့တောင်ထိလို့မရဘူးဖျားစာရန်ကတင့်ကိုတတ်လို့လည်းမရဘူးထိလို့လည်းမရဘူးဒါပေမဲ့ premature death အချိန်မတန်ခင်တည်သွားတာဟာစာရန်ထိနိုင်လို့မဟုတ်ဘူးကိုယ်သွားအထိခံနိုင်လို့ဖြစ်တယ်မောရှိတည်သွားတာဟာစာရန်လုတ်ကျင်တက်လိုက်လို့မဟုတ်ဘူးစာရန်တော်မှတကယ်တည်လားဆိုသူစုံစမ်းစားနေတယ်မက်ဒီကယ်အရစဉ်းစားရင်လည်းဘောရှိကယောဂါမရှိသေးဘူးသူနည်းနည်းတွက်ကြည့်တယ်မဖြစ်နိုင်အသက်ကြီးလို့တည်လားဆိုတော့လည်းအားလည်းမလျော့သေးဘူးတဲ့စာရန်ကနည်းနည်းဇဝေဇဝါဖြစ်တယ်မောရှိတည်ပြီးဆိုသူလုံးဝမယုံနိုင်မောရှိတကြိုလိုက်ပြီးပြောသူမယုံနိုင်ဟိုမှာအစ္စရေးတွေကရက်30မောရှိတည်ပြီးဆိုပြီးငိုကြတယ်စာရန်တယောက်တည်းမငိုဘူးစာရန်မယုံနိုင်စာရန်ပျော်လဲပျော်ခြင်းတယ်မပျော်လဲမပျော်ရင်တကယ်မသိရင်ဘယ်လိုလုပ်မလဲသူနည်းနည်းစဉ်းစားနေတယ်မောရှိများမသိဝါရင်သူနည်းနည်းရှိတ်သူရှိတ်စာရန်မောရှိကိုထိလို့မရဘူးဒီမှာရှင့်ကြီးကိုမောင်းလို့မရမောရှိနောက်ဆုံးသိတာဟာသူကိုယ်တိုင်ဖျားသခင်တန်ပြန်လာမှာမဟုတ်လို့ငါသိမယ်လို့ဆုံးဖြတ်လိုက်လို့သိသွားတာတင်သိမယ်လို့မဆုံးဖြတ်မချင်းတင်မသိရဘူးငါဒုက္ခရောက်မယ်လို့ငါမဆုံးဖြတ်ချင်းငါဒုက္ခရောက်စရာအကြောင်းမရှိဘူးဒီတိုင်းပဲမြေကြီးမှာကြိုက်တဲ့ပြဿနာလားအဲ့ဒီပြဿနာတွေကကျွန်တော်တို့တကားဖွင့်လိုက်မှသတို့ဝင်လာလို့ရမယ်ငါတို့ခွင့်မပြုဘူးငါ့ကိုဖခင်ခေါ်လာတာရှိတယ်ငါအောင်မြင်ရအောင်မယ်ငါလှုပ်ရှားတွေကြံသေးတယ်ငါ့ကိုဖခင်အံ့ဩပွဲအသုံးပြုမယ်ကျွန်တော်တို့စာတန်ရဲ့အကြံစီတွေကိုတကားမဖွင့်ပြီးစာတန်ဝင်လာလို့လုံးဝမရဘူးဖခင်သခင်ရဲ့နှုတ်ကပတ်တော်ကိုဆွဲလမ်းပါဖခင်ရဲ့အာမခံချက်ကိုဆွဲလမ်းပါဖခင်ရဲ့ကွယ်ကခြင်းကိုဆွဲလမ်းပါဖခင်တကယ်ကောင်းချီးပေးဦးပါဖခင်အသင့်ကိုချီးမြှောက်ဦးပါကဘာကြီးမှာကြိုက်တဲ့ crisis တွေရိုက်ခတ်ရိုက်ခတ်ကြိုက်တဲ့ကယောဂါကြီးတွေကဆိုးကြီးတွေကြိုက်တဲ့ငွေကြီးနဲ့ဆိုင်တဲ့ကက်ကြီးတွေရိုက်ခတ်လာပေမဲ့စီးပွားရေးကြဆင်းတဲ့ကက်ဘေးတွေရိုက်ခတ်လာပေမဲ့တင့်ကိုမထိရဘူးဟာလေလုယာဘာဖြစ်လို့ဆိုတော့ဖခင်ခေါ်ခြင်းတွေတင့်ညကြီးပေါ်မှာလှုပ်ဆောင်ရအောင်မယ်လှုပ်ဆောင်ရအောင်ယေရှုခရစ်တော်လည်းမွေးကလေးကဟေရုမင်းတတ်တယ်နှစ်နှစ်အောက်ကလေးတွေအားလုံးရှင်းခိုင်းတယ်ယေရှုမသိပါဘူးနံပါတ်1ယေရှုခရစ်တော်တောထဲမှာရက်40အစာရှောင်တဲ့အချိန်စာတန်ကယေရှုကိုအမြင့်ခေါ်သွားပြီးဘာလို့ခိုင်းလဲဆိုတော့ဗိမာန်တော်ရဲ့ထိတ်ကနေခုန်ချခိုင်းတယ်စာတန်ကဒါပေမဲ့ယေရှုမသိပါဘူးတတိယတနေရာမှာယေရှုပင်လယ်မှာသခင်ယေရှုခရစ်တော်မုန်တိုင်းနဲ့တတ်တယ်ဒါပေမဲ့ယေရှုမသိပါဘူးစတုတ္ထတနေရာမှာယေရှုခရစ်တော်ကိုယေရုရှလင်မှာကြောက်ခဲနဲ့ပေါက်တတ်ဖို့အတွက်အားလုံးကြံစီကြတယ်ဒါပေမဲ့ယေရှုမသိပါဘူးယေရှုကဘသူမှတော့တက်လို့မရအောင်ကျွန်တော်အသက်ကိုဆွန့်ပါပြီကျွန်တော်တေပါပြီလို့ तू ဆုံးဖြတ်လိုက်တဲ့အချိန်ကြမှာပဲ तू ဘာဖြစ်သွားလဲဆိုယေရှုတေပါလာယေရှုတေပါလာကျွန်တော်တို့ရဲ့အသွေးအသားခန္ဓာကိုဘယ်သူမှကျွန်တော်တို့ထိလို့မရဘူးဘာဖြစ်လို့ဆိုတော့အသက်တေခြင်းနဲ့ရှင်ခြင်းကိုဘသူအစိုးရလဲဆိုဘုရားသခင်ပဲအစိုးရတယ်တေခြင်းနဲ့ရှင်ခြင်းကိုအစိုးရတယ်ဘုရားသခင်ဖြစ်တဲ့အတွက်ဒါပေမဲ့အဲ့ဒီဘုရားသခင်ဘယ်ကနေအလုပ်လုပ်လဲကျွန်တော်တို့ရဲ့ဆုံးဖြတ်ချက်ကနေအလုပ်လုပ်တယ်အဲကြောင့်မို့တေခြင်းနဲ့ရှင်ခြင်းကဘာမှရှိတယ်ရှာမှရှိတယ်ကျွန်တော်တို့မပြောမချင်းကျွန်တော်တို့မပြောမထုတ်မချင်းဒီပြဿနာတွေကကျွန်တော်တို့အိမ်ကျွန်တော်တို့ဘဝကျွန်တော်တို့မိသားစုကျွန်တော်တို့အတ္တတာကိုဝင်လာလို့လုံးဝမရဘူးဟာလေလုယာခရစ်တော်ရဲ့အခွင့်အာဏာကျွန်တော်တို့မှာပေးထားတယ်အဲ့ဒီအခွင့်အာဏာကျွန်တော်တို့ရဲ့နှုတ်မှာရှိတယ်အဲကျွန်တော်တို့ဟာကျွန်တော်တို့ပြောတာတွေမှန်နေဖို့အတွက်လိုအပ်တယ်ကျောင်း destiny ကိုရောက်ဖို့အတွက်ဘုရားသခင်ကတင့်ကိုဘာအာမခံချက်ပေးထားလဲဆိုတော့အဲ့ဒီ destiny မပြည့်စုံမခြင်းတင့်ကိုဘယ်ဘေးမှထိလို့လုံးဝမရပါဘူးဘယ်ဘေးကမှတင့်ကိုထိလို့လုံးဝမရအပူချိန်ယောက်ချောင်းအောင်တင်ဟာမသိရပါဘူးအာမင်အပူချိန်ယောက်ချောင်းအောင်တင်မသိရကျွန်တော်တောလျာအခန်းကြီး14အငယ်30ကိုဖတ်ကြည့်စေချင်တယ်တောလျာ14အငယ်30တော်လျာ14အခန်းငယ်30မှာပရိသတ်အပေါင်းတို့သည်ထိုသူနှစ်ယောက်ကိုကြောက်ခဲနဲ့ပစ်စီခြင်းကစီရင်ကြ၏ထိုခါသာရဘုရား၏ဘုန်းတော်သည်ဣတရီလအမျိုးသားအပေါင်းတို့ရှိမှပရိသတ်စည်းဝေးရာတဲတော်၌ထင်ရှားလေ၏ဒီနေရာမှာကြောက်ခဲနဲ့ပေါက်ဖို့ဘသူကိုကြံစီလဲဆိုယောရှုကိုကြံစီတယ်ယောရှုကိုကြံစီတယ်ယောရှုကိုတတ်ဖို့ကျွန်တော်ယောရှုမှတ်စာအခန်းကြီး17အငယ်15မှာယောရှုမှတ်စာအခန်းကြီး17အငယ်15မှာဒီလိုလေးရေးထားပြီးတယ်ကျွန်တော်ဖတ်ပြမယ်။ထာဝရဘုရားသည်ကျွန်မောရှိမိမိကျွန်မောရှိကိုမှားထားတော်မူသည့်အတိုင်းမောရှိသည်ယောရှုကိုဆင့်ဆို၏။ယောရှုလည်းထိုသို့ပြုလေ၏။ထာဝရဘုရားသည်မောရှိကိုမှားထားသမျှသောအမှုတစ်စုံတစ်ခုကိုလှည့်၍မထား။မောရှိနှင့်အတူဘုရားလုံးမဲ့ဟာအာလုံဘုရားယောရှုနှင့်အကုန်လုပ်သွားတယ်။ယောရှုနေ့ရက်မှာကြံခဲ့တာတစ်ခုမှမရှိဘူးလေ။မောရှိလုံးမဲ့ယူပါယုံနေယောရှုနေ့ရက်မှာမလုပ်ဘဲကြံတာတစ်ခုမှမရှိဘူး။
ယောရှုကိုဘုရားခေါ်ထားတာမောရှေကိုပေးတဲ့ယူပါယုံတွေကိုပြည့်စုံဖို့ဘုရားခေါ်ထားတဲ့အတွက်မောရှေ sorry ယောရှုကိုကြောက်ခဲနဲ့ပောက်တက်ဖို့ကြိုးစားပေးမယ်အဲ့ဒီကြောက်ခဲကယောရှုအပေါ်မှာတက်ရောက်ရအောင်ဒီနေ့အစ်အပေါ်မှာဘုရားသခင်ကတချို့ prophecy တွေမြန်မာနိုင်ငံမှာပြည့်စုံဖို့တချို့ prophecy တွေဒီ generation မှာပြည့်စုံဖို့ဘုရားခေါ်ထားတယ်ကျွန်တော်တို့အဲ့ဒီခေါ်ထားတဲ့အတွက်ကြောက်ခဲနဲ့ပောက်ဖို့လူတွေကြံစီမှာပဲလူတွေတင့်ကိုမကောင်းပြောမှာပဲအတင်းပြောမှာပဲတင့်ကိုနှိမ်ချမှာပဲတင့်ကိုဒီနေ့ဆွဲချမှာပဲဒါပေမဲ့အဲ့ဒီဆွဲချခြင်းတွေအလယ်မှာတင်ကြသွားမှာမဟုတ်ဘူး။ဒါဆိုဘုရားသခင်တင့်ကိုခေါ်ထားတဲ့အတွက်ဘုရားရဲ့ခေါ်ခြင်းရှိတဲ့အတွက်စိတ်ချပါ။ဘုရားသခင်ကောင်းဘုရားသခင်ခေါ်ခြင်းရှိတဲ့အတွက်ဘုရားရဲ့ကောင်းကြီးတင့်မှာရှိတယ်။လူတွေငါ့ကိုဘာလုပ်မလဲလူတွေငါ့ကိုဘလို့လုပ်ကျမယ်လူတွေငါ့ကိုဘလို့ဝိုင်းပြောနေတယ်ကတင်းပွားအောင်မကြရှုံးစေနိုင်ပါဘူးအဲ့ဒါကိုခံစားပြီးစိတ်သက်ကြလို့သာတင်းကြရှုံးသွားတာတင်းရအဲ့ဒီအပြစ်ပြောဝေဖန်တာကိုဝင်ခံစားလိုက်တဲ့အခါတင်းကြရှုံးသွားတာသူတို့ပြောတဲ့ဟာတွေကိုအဝင်မခံဘူးဘာလို့ဆိုတော့ငါ့ကိုဖျားဒီလိုပြောထားတယ်ငါ့ကိုဖျားမောရှင်ကိုခိုင်းတဲ့လူတွေငါလုပ်ရအောင်မယ်ငါတကူမှမကြံခဲ့တဲ့အထိငါလုပ်ရအောင်မယ်အဲ့ဒါပဲခံစားမယ်ဆိုရင်တင်းရှုံးနေကြမလို့ဘူးဒါပေမဲ့ပဝင်းကျင်ကဘာပြောလဲသွားခံစားရင်တင်းရှုံးနေအာမင်အာမင်ဟာလေလုယာဒီတော့ကျွန်တော်အချက်ကလေး၄ချက်မောရှေရဲ့ခရီးစဉ်အနေနဲ့အချက်ကလေး၄ချက်ကျွန်တော်သင်ခန်းစာယူစီခြင်းနဲ့ prophet ပြုချက်လည်းဖြစ်တယ်ဂယုဆိုင်ပြီးတခြားလေးနားထောင်စီခြင်းနံပါတ်၁တစ်ချက် destiny မရောက်ရင်ဘယ်သူမှတင့်ကိုတတ်လို့မရတင့်ကိုဘုရားခေါ်ထားတဲ့ destiny ဘုရားကတင်နဲ့လုံမှာဖြစ်တဲ့အတွက်ဘယ်သူမှတင့်ကိုအပြတ်ရှင်းလို့မရနံပါတ်၂တစ်ချက်ကတော့မောရှေကဖျားသူ့ကိုတွားဆိုတာခါနန်ပြည်ဖြစ်တယ်။အဲ့ဒီခါနန်ပြည်ကိုသူဖြတ်ဖို့အတွက်ကြားမှာနှစ်ပေါင်း40မောရှေဂန္ဓာရတော်ကိုဖြတ်ရတယ်။ယေရှုကဖျားသခင်သူ့ကိုမတုံးခင်ရက်ပေါင်း40တော်တဲ့ကိုဖြတ်ရတယ်။မောရှေကနှစ်ပေါင်း40ဂန္ဓာရကိုဖြတ်ရတယ်။နံပါတ်40ဆိုတာ testing ဖျားသခင်စစ်တဲ့စာမေးပွဲဖြစ်တယ်။အဲ့ဒီနှစ်ပေါင်း40အတွင်းမှာဘာမှမမြင်ရဘူးလို့ဆိုဂရိတော်မြေကိုဝင်ဖို့အတွက်အခွင့်အရေးတစ်ခုမှမရအောင်နှစ်ပေါင်း40မှာဂရိတော်မြေကိုဝင်ဖို့အတွက်အဲ့ဒီနှစ်ပေါင်း40အတွင်းထဲမှာခါနန်ပြည်မှာရှိတဲ့နို့နဲ့ပြားကြီးကိုမြည်းဆန်းခွင့်လည်းသူတို့မရကြအတိတ်ပေကဖျားသခင်စာမေးပွဲစစ်တဲ့ကာလကဂရိတော်ကြီးနဲ့ဝေးတယ်လို့အယံခံစားဂရိတော်တွေနဲ့ငါတားဝေးသေးတယ်။ငါဂရိတော်မျိုးကိုငါမလှမ်းနိုင်တော့ဘူး။အဲ့ဒီစာမေးပွဲစစ်တဲ့နှစ်40ခရီးစဉ်မှာသင်ဘာလို့အပ်လဲဆိုတော့ဖခင်ရဲ့နှုတ်ကပတ်တော်ကိုဆွဲကင်ဖို့အတွက်လိုအပ်တယ်။တောလျာအခန်းကြီး14အငယ်36ပါ။တောလျာ14အငယ်36ပါ။ကျွန်တော်ဖတ်ပြမယ်နော်။36ပါ။မောရှေစေလွတ်တော်အခွင့်နဲ့ခါနန်ပြည်ကိုစူးစမ်း၍ပြန်လာသောအခါထိုပြည်ကိုကဲ့ရဲ့သဖြင့်ပြိတ္တအပေါင်းမြည်တမ်းစေခြင်းကတိုက်တွန်းသောသူဘသူတွေကိုမြည်တမ်းဖို့လဲပြိတ္တတွေခါနန်ပြည်ကိုသွားဖို့အတွက်တက်ကြွနေတဲ့သူတွေကိုရေလောင်းလိုက်တဲ့သူတက်ကြွနေတဲ့ဝိညာဉ်တော်ရဲ့မီးနဲ့တောက်လောင်နေတဲ့သူတွေကိုရေလိုက်လောင်းတဲ့သူအဲ့ဒီရေလိုက်လောင်းတာ spine 12ယောက်မှာ10ယောက်ရှိတယ်အဲ့ဒီပြိတ္တအပေါင်းကိုတဲ့စိတ်တက်ကြဖို့အတွက်တိုက်တွန်းတဲ့သူတွေတိုက်တော့တိုက်တွန်းတယ်တချို့တော့တရားဟောဆရာကြီးကတိုက်တော့တိုက်တွန်းတယ်လူတွေကိုစိတ်တက်ကြသွားဖို့ဟေးခွတ်တော်အပြည့်ခတ်သိမ်းတော်မူငါတက်ဆွမ်းနိုင်တယ်ဆိုနောက်နေ့ကျတော့ရေပြန်လောင်းလိုက်တယ်ဟိုကစိတ်တက်ကြသွားဘုရားတကယ်အသင်ကိုအဲ့ဒီ၁၀ယောက်တည်းကတရားဟောဆရာမဖြစ်စေချင် negative တွေပြောမဖြစ်နိုင်ဘူးတွေပြောမဟုတ်ဘူးတွေပြောမမှန်ဘူးတွေပြောအဲ့ဒါကမမှန်တော့ဘူးတွေအဲ့ဒါကမဖြစ်နိုင်ဘူးအဲ့ဒီ၁၀ယောက်ကအဲ့တိုင်းပဲအဲ့မှာဘာပြောလဲဆိုအငွေ30ခွန်မှာခါနန်ပြည်ကိုမကောင်းတဲ့ရင်ကြားပြောတော်သူတို့ဒီသာဝရဘုရားရှိတော်၌ကာလနာဘေးနှင့်တည်ကြလေ၏ခါနန်ပြည်ကိုမကောင်းတဲ့သတင်းကြားပြောတဲ့သူဘာနဲ့တည်လဲကက်ယောဂါနဲ့တည်ပါတယ်ကက်ယောဂါဘသူတွေအပေါ်မှာတက်ရောက်လဲဆိုတော့အနာဂတ်မရှိတော့ဘူးလို့ကိုယ့်ကိုယ်ကိုဆုံးဖြတ်ထားတဲ့သူတွေတည်တာပဲတင်ဟာငါ့မှာအနာဂတ်ရှိသေးတယ်ငါ့မှာခရီးစဉ်ရှိသေးတယ်ငါ့ကိုဘုရားတော်မှာကျွန်တော်လည်းဒီတိုင်းပဲငါ့ကိုဘုရားဒီငါ့ကိုဘယ်အရာကမှပိတ်ဆို့ထားလို့မရဘူးငါ့ကိုဘုရား
တော့မှာငါတန်းတဲ့ချီကိုငါတရားဟောမှာငါအင်းဝင်ကလေးတရားတွေကဘာပတ်ပြီးပြောမှာလူပေါင်းတန်းတဲ့ချီကိုကောင်းကျင်နိုင်ငံကိုငါခေါ်အောင်မှာဖခင်ဒီအတွက်ငါ့ကိုစပြောင်းလဲကလေးကခေါ်ထားတာယူပါယုံပြထားတာဒါတွေကိုငါမလန့်ရမချင်းငါ့ကိုဘယ်ရာကမှစီးတားလို့မရဘူးဒါကြောင့်ကျွန်တော်ဘာတွေကတက်ရောက်လို့မရဘူးလဲကဲယောဂါတွေကသင်တို့ဘုံမှာကာလနာယောဂါဘေးတွေကသင်တို့ဘုံတက်ရောက်လို့မရဘူးဘာကြောင့်လဲဆိုတော့အနာဂတ်ရှိသေးတဲ့အတွက်ယူပါယုံရှိသေးတဲ့အတွက် future man တွေ future woman တွေအနာဂတ်အတွက်အသက်ရှင်နေတဲ့အိမ်မက်တွေရှိတဲ့သူဘယ်သူမှတက်လို့မရဘူးဒါကြောင့်ယောသက်ကိုလေအဖေကချစ်လို့ဆိုအလှဆုံးအင်ကြီးချုပ်ပေးတယ်ညီအကိုလေးကဖျဲပလိုက်တယ်ယောသက်ရဲ့အလှဆုံးအင်ကြီးပဲဖျဲလို့ရမယ်ယောသက်အထဲမှာဖျားထည့်ပေးတဲ့အိမ်မက်တော့သူတို့ဖျဲလို့မရဘူးယောသက်ရဲ့အသားတွေဆုပ်ဖျဲရင်ဖျဲလို့ရမယ်ယောသက်ကိုမကောင်းကြံပြီးထောင်ထဲထည့်ရင်ထည့်လို့ရမယ်ဒါပေမဲ့ယောသက်အထဲမှာဖျားထည့်ပေးတဲ့တောက်လောင်မှုငါတရက်ကြရင်အုပ်ဆိုးရမယ်ဆိုတဲ့ယူပါယုံနဲ့အိမ်မက်ကိုတော့ဘယ်တယောက်ကမှဆွဲဖျဲလို့မရဘူးhallelujah ယောသက်ကိုယ်တိုင်မဖျဲမချင်းဘယ်သူမှဆွဲဖျဲလို့မရဘူးတင့်ထဲမှာအိမ်မက်တွေရှိတယ်တင့်ကိုဖျားချင်းမြောက်မယ်တခါတခါတင့်ခံစားရတယ်ငါ့ကိုလူတွေကမဆွဲခေါ်ဘူးလားငါ့ပေါ်မှာလူတွေကမကောင်းကြဘူးလားဘယ်သူမှကောင်းကောင်းမကောင်းကောင်းတင့်အိမ်မက်တွေဘယ်သူမှဆွဲဖျဲလို့မရဘူးတင့်မဆွဲဖျဲမချင်းဘယ်သူမှဆွဲဖျဲလို့မရဘူး hallelujah hallelujah တင့်လှမ်းရအောင်မယ်လှမ်းရအောင်မယ်အဲကူတူမှာဘယင်ဖျက်ရအောင်မယ်အဲကူတူမှာဖျားချင်းမြောက်အောင်မယ်အကြောင်းဘာကြောင့်စိတ်တက်ကြပါလဲဘာဖြစ်လို့လက်လျှော့ပါလဲအခုကြည့်ကြည့်ကာလနာဘေးယောဂဆွဲတဲ့သူတွေဟာယောဂနဲ့တေဝါတဲ့သူတွေဟာဘယ်သူတွေလဲဆိုတော့ခါနန်ပြည်မကောင်းဘူးအနာဂတ်မရှိတော့ဘူးငါတို့တို့နဲ့သွားစစ်တိုက်တယ်တေမာပဲဒါကြောင့်လေဂျိုင်းယန်နဲ့မတိုက်ရဘူးယောဂာနဲ့တေသွားတယ်ဘာပဲပြောတိုက်ကြည့်အောင်လေတိုက်ပြီးတေမဲ့တူတူတိုက်ပြီးမှပဲတေသွားနိုင်လဲနိုင်သွားနိုင်တာပဲကြောင့်ဘုရားအသင်ကိုခေါ်တိုင်းနေယုံကြည်ခြင်းနဲ့လှမ်းပလိုက်ယုံကြည်ခြင်းနဲ့ထလို့မသွားတာထက်ဆိုင်သွားပြီးရှုံးတာပြဿနာမရှိဘူးဒါပေမဲ့ဘုရားကထလို့ခိုင်းတဲ့နေရာမှာရှုံးကြအကြောင်းလုံးဝမရှိဘူးဒီမှာမသွားခြင်းနဲ့တူတယ်အနာဂတ်မရှိတော့တဲ့အဖွဲ့လေဘုရားတကယ်တို့ကာလနာပြီးနဲ့တေစီလိုက်ဘာလို့ပြောတဲ့သူတွေလဲခါနန်ပြည်ကိုမကောင်းဘူးလို့ပြောတဲ့သူတွေတထူးဆန်းနေတော့ဒီနေ့အာဗြဟံစပြီးပေးကြတဲ့အဲ့ဂရိပေးတာအာဗြဟံနဲ့ငါပြတဲ့ပြည်ကိုသွားမယ်အဲ့ခါနန်ပြည်အာဗြဟံရောက်တာရောက်သွားဧည့်သည်ဖြစ်နေအဲ့ဒီမှာ तू อ่ะ तू မသိဘူးအဲ့ဒီပြည်ကိုဘုရားခေါ်မှန်း तू မသိ तू ကယုံကြည်ခြင်းနဲ့သာသွားတာခါနန်ပြည်တွေဘာတွေ तू မသိ तू သွားတာအာဗြဟံကိုဘုရားဘာမှလဲဆိုတော့မင်းလူမျိုးကိုချိန်ဆတဲ့သူငါချိန်ဆမယ်ကြည့်ဦးနော်อิสราเอลကိုချိန်ဆဲငါချိန်ဆဲမယ်လို့ပြောလိုက်တာ ਨੇ အတူတူပဲဘာအခုဒီမှာဘာချိန်ဆဲတာလဲอิสราเอลတွေကိုအမွေပေးမဲ့တိုင်းပြည်ကိုသွားချိန်ဆဲမိတာဖခင်ကလေလူကိုပဲချိန်ဆဲတာမဟုတ်သူပေးမဲ့ကောင်းကြီးတွေကိုလည်းမကောင်းမပြောစေချင်ဘူးအဲတော့ကျွန်တော်တို့နေ့တိုင်းဝင်ခံလေရဖခင်ကောင်းမြတ်ပါတယ်မြန်မာနိုင်ငံအပေါ်မှာဖခင်ကောင်းမြတ်ပါတယ်တင်းနေနေတဲ့ဂျပန်မှာဖခင်ကောင်းမြတ်ပါတယ်ကိုရီးယားမှာဖခင်ကောင်းမြတ်ပါတယ်မလေးရှားမှာစင်ကာပူမှာထိုင်းလန်မှာယူရိုပမှာအမေရိကမှာဟာလေလုယာကျွန်တော်တို့ကဘုရားကောင်းမြတ်ခြင်းကိုတကယ်ခြေညာစမ်းပါမကောင်းပြောတဲ့သူတွေဘာဖြစ်လာလဲမကောင်းပြောတဲ့သူတွေအိမ်မှာလုံးဝနေရာမပေးပါနဲ့မကောင်းပြောမဲ့စကားကိုအိမ်မှာနေရာမပေးပါနဲ့အာမင်မိသားစုတယောက်နဲ့တယောက်တတိပေးရမယ်ဒီချိန်မှာငါတို့ဓာတ်တွေမပြောဘာလို့ဘုရားအဲ့တိုင်းအလုံးမလုပ်တခါတခါကျရင်တည်င်းနေဖတ်ပြီးတော့အဲ့ဒီအတိုင်းတွေးမိတဲ့နေ့ရက်တွေတင်မှာအများကြီးရှိလိမ့်မယ်တင်မှာတွေးအဲ့ဒါတွေနဲ့အဲ့အပေါ်မှာအခြေခံပြီး light တွေးအဲ့အပေါ်မှာအခြေခံပြီး light suit down အဲ့တိုင်းမတွေးနဲ့ဖျားသခင်တွေးတဲ့ပုံစံမျိုးတွေးတယ်။ဖျားရှင်ကကောင်းမြတ်နေတယ်။အကောင်းဆုံးနေသူလုတ်တော့မယ်။သူလုတ်မဲ့အရာတွေကအကုန်ကောင်းတယ်။အာမင်။ဒီမှာကြည့်ကြည့်ပါသူတို့ premature death ခါနန်ပြည်ကိုသွားဖို့အတွက်ဖျားခေါ်ထားပြီးမရောက်ခင်တေးသွားရတယ်။ဘာကြောင့်လဲဆိုတော့ negative တွေတွေးတယ်။ negative တွေပြောတယ်မကောင်းတဲ့စကားတွေပြောတယ်။အဲ့ဒီမှာထပ်ပြီးထူးဆန်းတဲ့အရာယောရှုဘုရားဘာပြောလဲဆိုတော့ယောရှုအခန်းကြီး1အခန်းငယ်9နဲ့10ပါယောရှု1အငယ်9 10ပတို့ပြည်ပြီးငါကြီးကျုံမာထားငါကြီးကျုံမောရှိမှားထားသောတရားအတိုင်းကြင့်မြူစောင့်ရှောက်ခြင်းလို့ကအာယူရရင်ရှိတော့
ကျန်စီလေတမရတို့နိုင်အောင်မြေချောင်းထိုးတရားလမ်းတို့လိုက်လို့လက်ရဘက်နဲ့လဝဲဘက်ကိုမလွဲစေနဲ့ဟိုတယောက်ကဒီလိုပြောလို့ဒါလေးကောင်းမလားဟိုတယောက်ကဒီလိုပြောလို့ဒါလေးကောင်းမလားလက်ရနဲ့လဝဲမလွဲစေနဲ့တဲ့ဘေကိုလိုက်ရမလဲငါကျွန်မောရှိမင်းတို့ကိုဟောခဲ့တဲ့တရားငါအဲ့ဒီငါဖွင့်ပြခဲ့တဲ့နှုတ်ကပတ်တော်အတိုင်းပဲတိတိကျသွားတယ်ဘေးချိန်မှမှားတာလေမကြခင်ခါနန်ပြည်ကိုတိုက်ရတော့မယ်ခါနန်ပြည်မှာရှိတဲ့စစ်သူရဲတွေက giant တွေအခဏကူအကြီးကြီးတွေဒီကောင်တွေကိုတိုက်ဖို့အတွက်ဘုရားဘာပဲတေဝါခိုင်းနေဆိုတော့နှုတ်ကပတ်တော်ပဲတေဝါခိုင်းနေကြောင့်ဘုရားသခင်ရဲ့တင့်ရဲ့ destiny ကိုသင်ရှောက်လန်းတဲ့ကာလမှာတခါလေ destiny နဲ့ဝေးနေသေးတယ်ဆိုရဲကာလနီးနေပြီလက်ကမ်းမှာပဲလိုတော့တယ်ဆိုရဲကာလအဲ့ကာလတိုင်းမှာအလိုအဆုံးကနှုတ်ကပတ်တော်ဖြစ်တယ်အငယ်ရှိမှာထိုပညာတိကျမ်းစာ၌ရေးထားသမျှအတိုင်းကြင့်မိဟုစောင့်ရှောက်ခြင်းအလို့ကကျမ်းစာကိုမဖတ်မရွတ်ပဲမနေနေညာမပြတ်ကြည့်ရှုဖတ်ရရမည်ထိုပြုတင်တင်ဒီအကြံထားမြောက်အောင်မယ်ဟာဘုရားသခင်ကခါနန်ပြည်တိုက်ပါမယ်ဆိုစစ်သားကိုကျမ်းစာဖတ်ဖို့တင်နေတာခါနန်ပြည်တိုက်ရပါပဲဆိုရင်မှကိုတော့ယော်ဒန်မြစ်ကိုဖြတ်ရပါမယ်ဆိုမှကိုတော့ဘာလာတင်လဲကျမ်းစာဖတ်ဖို့တင်နေတယ်ကျန်းစာနားထောင်ဖို့တင်နေတယ်ကျန်းစာနဲ့တွားဖို့တင်နေတယ်ဒီနောက်ဆုံးသောကာလမှာဒီလိုပဲတင်လဲကျန်းစာအပေါ်မှာပဲစိတ်အားကြီးဖို့ပဲတင်စရာရှိတယ်အဲ့တော့အဲ့ဒီကျန်းစာတင်ဖတ်တဲ့အခါမှာတင့်ရဲ့အမြင်တွေကပန်လာတယ်တင်ရင်ဆိုင်တဲ့အခါမှာတင်မကြောက်တော့အဲ့ဒီအမြင်အသိအရေးကြီးတယ်ယောရှုမဆာအခန်းကြီး6အငယ်7မှာထိုအခါဣသရေလအမျိုးသားတို့ကြောင့်ယေရီခေါမြို့သည်စက်တဲစွာပိတ်ထားရရှိ၏ဘသူကြောင့်လဲဣသရေလအမျိုးသားတို့ကြောင့်မဟိုကတောင်ကြောက်နေတာအထဲကလည်းကြောက်တယ်အပြင်ကလည်းကြောက်တယ်အထဲကလည်းကြောက်တယ်အဲကြောင့်ဖခင်ကဘာသိစေချင်လဲဆိုတော့အထဲကကြောက်မကြောက်အပြင်ကလူကမသိရတကယ်တော့အထဲကအပြင်ကအဖွဲကိုကြောက်တယ်အပြင်ကလည်းအထဲကအဖွဲကိုတိုက်ရမှာကြောက်တယ်သူကြောက်ကိုကြောက်နေမတိုက်ဖြစ်ကြားနေပြီဒါပေမဲ့အခုဖခင်ကဘာလို့ခိုင်းလဲဆိုရင်အထဲကအဖွဲကြောက်တယ်လို့ပြောဖို့အတွက်သူတို့နားထောင်နိုင်မှာမဟုတ်ဘူးတော့ဖခင်နှုတ်ကပတ်တော်ဖက်ခိုင်းတယ်။အဲ့လိုဖတ်တဲ့ကဖခင်သခင်ကငါတို့အားကြောက်တတ်သောစိတ်တော်ကိုပေးတော်မူသည်မဟုတ်။ချစ်တတ်သောစိတ်ရှင်းလင်းတဲ့စိတ်နဲ့တကူပါတဲ့စိတ်ကိုဖခင်ပေးတယ်။ဖခင်သခင်ငါတို့ကို spirit of power တကူပါတဲ့စိတ်ဝိညာဉ်ကိုဖခင်ငါတို့ပေးတယ်။ဒါကြောင့်ကျွန်တော်တို့ကနှုတ်ကပတ်တော်ဖတ်ရမယ်။ယန်သူကအားနေပြီသား။တင်းစာရာခတ်အိမ်ကိုရောက်တဲ့အချိန်ရာခတ်ကဘာပြောလဲဆိုတော့ငါတို့နိုင်ငံကတဲ့မင်းတို့ဣတရီလာလူတွေလာမှာကြောက်လို့တဲ့အကုန်လုံးလန့်နေကြတယ်ဟုတ်လားဟာငါတို့အဖွဲ့တွေတော့မှလန့်လို့တိတ်တိတ်လေးလာပါတယ်ဆိုစပိုင်နှစ်ယောက်ကတိတ်တိတ်လေးဝင်လာတာကြောက်လို့ရာခတ်ကပြောပါငါတို့အထက်ကလည်းအကုန်ကြောက်နေတယ်နင်တို့တကယ်တစ်ခါကျရင်တရားဂရိတော်မျိုးကိုတိမ့်ဖို့အတွက်မလုံနိုင်တော့ဘူးညာလုံးနေမဖြစ်နိုင်တော့ဘူးငါတတ်နိုင်မှာမဟုတ်ဘူးငါဒီဘဝနဲ့ပဲဆက်သွားရင်ကောင်းမယ်ငါဒီလိုပဲဆက်နေရင်ကောင်းမယ်မတွေးပါနဲ့အခုဖျားသခင်တင့်ကိုပြတဲ့အရာမြင်စေတဲ့အရာကြီးကြီးမားမားယူပါယုံတွေကိုယုံကြည်ခြင်းနဲ့ထလှမ်းပြီးထတိုက်ကြည့်ထတိုက်ကြည့်တချို့တွေကြာနေပြီကိုကိုကိုလည်းအမေရကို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 သိတယ်ဒီထက်ကြီးမားတဲ့လုပ်ငန်းတွေဒီထက်ကြီးမားတဲ့အလုပ်တွေဒီထက်ကြီးမားတဲ့အရာတွေထလှုပ်ဖို့အတွက်ဖျားပြပြီးတာဒါပေမဲ့လှုပ်ဖို့အတွက်မဖြစ်လာရင်ဘယ်လိုလုပ်မလဲငါအစင်မမပြေသေးတာဆိုအများကြီးတွေးနေတာတွေရှိတယ်ဒါပေမဲ့ဘုရားသခင်ဟာထားလို့စေခြင်းနဲ့လုတ်တဲ့အခါမှာသူဘလောက်ကောင်းမြတ်လဲသင်မြင်ရလိမ့်မယ်။သင်ထားလို့တဲ့အခါမှာသင်အထင်ကြီးပြီးမဖြစ်နိုင်ပါဘူးသူတို့တွေဟာငါတို့အရှိမအားကြီးတဲ့စစ်သူရဲတွေလို့သင်မြင်တဲ့ယန္တူတွေကသင်တို့ကိုဘလောက်တောင်ကြောက်တယ်လဲဆိုတာသင်တို့သိရလိမ့်မယ်။အာမင်။အဲယောရှုနဲ့ကာလကဘာပြောလဲဆိုတော့ဒီကောင်လေးကငါတို့ရဲ့စားစရာဖြစ်တယ်။ဟို10ယောက်ကတော့သူတို့အရှိမငါတို့ကနှံကောင်လောက်ပဲ။နှံကောင်ကိုကိုကိုနှံကောင်ထင်တဲ့ကောင်တွေမလိုက်နဲ့ဆိုဘုရားတခါလေးယောဂာနဲ့တပ်ပလိုက်တယ်။အဲ့ဒီမှာယောဂာထိတဲ့ယောဂာထိပြီးအဲ့မှာတေွားတာအဲ့ဆယ်ယောက်ကကိုကိုကိုနှံကောင်လို့မြင်လို့အေးဒီမှာနှံကောင်တွေတယောက်မှမရှိဘူးဟာလေဒီမှာနှံကောင်တွေတယောက်မှမရှိဘူးဒီမှာအားကြီးတဲ့စစ်သူရဲတွေပဲရှိတယ်ဒါကြောင့်ဘုရားသခင်ကဂီတောင်ဘာပြောလဲဂီတောင်ကလေမိနီယံလူတွေတတ်မှကြောက်လို့ပုံးပြီးတော့ပုံးရှိုးကွယ်ရှိုးနဲ့စပားတွေနေနေတာကြောက်နေဟိုကြောက်ကြည့်မျက်လုံးကဟိုကြောက်ဒီကြောက်ကြည့်အဲ့နဲ့ကောင်းငင်တမန်ရောက်လာပြီးတော့ဂီတောင်ဘလို့လာလို့ဆိုတော့အချင်းခေါ်အားကြီးတော့စစ်သူရဲတဲ့ဟိုကလန့်သွားတယ်ဘသူပြောတာလဲကွာเนาะသူ့ကိုပြောတယ်လို့တော့သူမထင်ဘူး Mighty Man of Valor Mighty Man of God ဖယားသခင်ရဲ့ခေါ်အားကြီးတဲ့စစ်သူရဲကြီးဘာလုပ်နေတာလဲဆိုနားထောင်အားနာတော့အားနာသွားတယ်
ဘာလို့ဆိုဟိုကအားကြီးတဲ့စစ်သူတွေတရားကြောက်လို့ပုံးနေတာခါခါကျရင်တရားကြောက်လို့ပုံးနေမှာဒါပေမဲ့ဖရားအဲ့တိုင်းမမြင်ဘူးသင်ကအားကြီးတဲ့စစ်သူရဲ့လို့မြင်တယ်မင်းယခုရတဲ့တကိုးအမိပြုတ်ပြီးတွားလို့ဖရားပြောတယ်ဟာလေလုယာအဲ့ဒါနဲ့လူ3000လောက်ခေါ်လာဖရားသခင်ပြော3000များတယ်တဲ့များတော့လေ1000လောက်လျှော့လိုက်တယ်ဖရားသခင်မဟုတ်ဘူးတဲ့300နဲ့တွားမယ်အဲ့ဆိုမင်းပါလို့အာမင်ဟာလေလုယာဟာလေလုယာတကယ်တကယ်ကျရင်အားနေတဲ့ခါကိုကဟာငါတို့ဖြစ်ပါမလားမဟုတ်ဘူးတင်ဟာလူ3000စာရှိတယ်ဘုရားသင်နဲ့အတူဘုရားသခင်အတူရှိလို့ဖြစ်တယ်။သင်ဟာလူ3000နဲ့ညီမျှတယ်။သင်ဟာလူ3000နဲ့ညီမျှတယ်။အာမင်။အဲဒါကြောင့်မလို့ညီကိုမောင်တို့မများဘုရားသခင်သင်ကိုခေါ်တဲ့ destiny ပန်းတိုင်အိမ်မက်နဲ့ယူပါရုံကိုရောက်ဖို့အတွက် negative လုံးဝရှိလို့မရအောင်။နှုတ်လက္ခဏာတွေရှိလို့မရအောင်ကိုယ့်ကိုယ်ကိုအထင်သေးနေလို့လည်းမရအောင်ကိုယ့်ကိုယ်ကိုကြောက်နေလို့လည်းမရအောင်။ဒါကြောင့်ဒီရာတွေကိုအောင်မြင်နိုင်ဖို့အတွက်နှုတ်ကပတ်တော်ကပဲအဖြေဖြစ်တယ်။အခုဒီမှာဘာတွေ့ရလဲဆိုတော့ရေဒီခိုးမျိုးကြီးอ่ะတဲ့ Israel လာမှာကြောက်လို့တဲ့ဟိုကတော့အဲ့ဒါနှံကောင်နေเนาะသူတို့ကကိုယ့်ကိုယ်ကိုနှံကောင်လို့ထင်တာဟိုကအဲ့ဒီနှံကောင်တွေဝင်လာမှာကြောက်လို့တကားပိတ်ထားတယ်သူစမ်းတယ်တင့်ကိုကြောက်လို့တိုင်းအမြင့်ကြီးစောက်ထားတယ်အဲ့ဒီတိုင်းအမြင့်ကြီးကိုမြင်တိုင်းမှာဘာနားလဲရမလဲဆိုတော့တင်လဲလေအဲ့ဒီတိုင်းအမြင့်ကြီးကိုမြင်တိုင်းမှာဘာနားလဲရမလဲဆိုတော့ငါ့ကိုကြောက်လို့စောက်ထားတာအမြင်ရမယ်အာမင်အဲ့တတိုင်းကဘာလဲသိလားအဲ့ဒီတတိုင်းကတင်လာမှာကြောက်လို့တင်ကြော်တက်လို့မရအောင်တင်ကိုကာထားတဲ့တိုင်းအဲ့ဒါကိုတင်ကကြည့်ပြီးတော့တချို့လူတွေကဘာဖြစ်သွားလဲငါတို့ခါနံပြူမဝင်နိုင်တော့ဘူးအဲ့ဒီမဝင်နိုင်တော့ဘူးဆိုတဲ့အဖြစ်ပြက်တွေမြင်နိုင်ပါလေငါ့ကိုတော်တော်ကြောက်တာပဲလို့တင်သိရမယ်အာမင်တခုခုထားလို့ဖို့အတွက်မဖြစ်နိုင်တော့ဘူးလို့တင်မြင်ရတဲ့အခြေအနေတွေကိုတွေ့တိုင်းမှာတင်ဘာသိရမလဲဆိုတော့ငါတို့ဒီကောင်တွေတော်တော်ကြောက်တာပဲအာမင်ငါတော်တော်အဲ့လောက်တော့ကြောက်ဖို့ကောင်းနေလားသင်ဟာစာဒန်နိုင်ငံအတွက်တော်တော်ကြောက်ဖို့ကောင်းတယ်ဟာလေလုယာစာဒန်နိုင်ငံအတွက် you are the most dangerous person for the kingdoms of satan စာဒန်မနဲ့ရဲ့အမှောင်နိုင်ငံအတွက်သင်ဟာတော်တော်အနေရကြီးတဲ့လူသားတယောက်ပဲဒါကြောင့်သူ့မှာယေရီကောတိုင်းအမြင့်ဆောက်ထားတယ်အဲ့ဒါကိုစပိုင်း၁၀ယောက်ကကြည့်ပြီးတော့ငါတို့ကနှံကောင်လောက်ပဲရှိတယ်ငါတို့ကဒီတိုင်းကြီးတွေကိုငါတို့မကြုံနိုင်ဘူးငါတို့ဒီစစ်သားတွေကိုမတိုက်နိုင်ဘူးအဲ့ဒါယောရှုနဲ့ကာလတ်ကတော့ဘလို့မြင်လဲဆိုတော့ဒီကောင်တွေငါတို့တော်တော်ရှိန်နေပြီတော်တော်ရှိန်နေပြီဟာလေလုယာမဖြစ်နိုင်တဲ့ပြဿနာတွေကိုကြည့်ပြီးတော့တင့်ကိုတော်တော်ကြောက်ပါလားတင့်ရဲ့ဘိတ်သိက်ကိုတို့ respect တော်တော်ပေးပါလားသင်နားလေရမယ်အာမင်ကြောက်ပြဿနာတွေပုံများတိုင်းမှာအော်ငါ့ကိုတော်တော် respect ပေးတာပဲငါလာရင်ယိုယိုလေးလာရင်เนาะယိုယိုလေးလာရင်အထင်သေးစရာဖြစ်မှာဆိုတော့ယေရီခေါတတိုင်းဖြိုပလိုက်တယ်ဆိုတော့အရှိန်ဟွာနဲ့ဘုရားသခင်အသင်ကိုဒီနေ့မှာမြင်စေခြင်းတယ်အဲ့တော့အဲ့မှာကြည့်စေခြင်းတယ်အခန်းကြီး6ပါเนาะအငယ်1မှာပြန်ဖတ်ရအောင်ယောရှု6အငယ်1မှာထိုအခါဣသရေလအမျိုးသားတို့ကြောင့်ယေရီခေါမြို့သည်ကျက်တဲစွာပိတ်ထားလျက်ရှိ၍ထွက်တော်သူဝင်တော်သူတစုံတစ်ယောက်မရှိသည်နှင့်အညီအလုပ်ထားလေဟေးတယောက်မှမထွက်နဲ့တယောက်မှမဝင်နဲ့တယောက်မှမထွက်နဲ့တယောက်မှမဝင်နဲ့သူတို့လဲကျွန်တော်တို့နေရက်နဲ့တူတာဗောနော်ဗီဇာတွေဘာတွေမရဘူးသူလဲအကုန်ပိတ်ထားအားလုံးအဲ့ဒီမှာဘာတွေ့ရလဲဆိုတော့ထာဝရဘုရားကြည့်ရှုတော့ယေရီခေါမြို့ယေရီခေါမင်းကြီးနဲ့တကွခွန်အားကြီးသောစစ်သူရဲတို့ကိုတင်းလက်လိုက်ငါအပ်လေပြီဘာလုပ်လဲကြည့်ရှုတော့ဘေးကိုသွားကြည့်ရမှာလေယေရီခေါမြို့ကြီးတစ်ခုလုံးကတိုင်းကာထားဘာနာဘယ်နာသွားကြည့်ရမှာယေရီခေါမြို့ရဲ့ဘယင်လည်းမမြင်ဘူးယေရီခေါအထက်မှာရှိတဲ့မြို့လည်းမတွေ့ဘူးဟောဆိုတတိုင်းကြီးကာတာတို့ဒါကြောင့်လူဖေကဘာပြောလဲဆိုတော့ငါတို့စစ်တိုက်၍သုံးဆွဲသောလက်နက်တည်းတဲ့ဇာတိပဂတိလက်နက်မဟုတ်ဖယားသခင်ဤတကိုးတော်အဖြစ်မြို့ယိုးမြို့ပြတို့ကိုဖြိုဖျက်တော်လက်နက်ဖြစ်အဲ့တတိုင်းကိုဘာနဲ့ဖြိုမလဲဖယားတကိုးနဲ့ဖြိုပါမယ်အဲ့ဒီတတိုင်းကဘာလဲနှစ်ကောအခန်းကြီး30အငယ်4နဲ့5မှာဒီလိုဆက်ရေးတယ်အငယ်5မှာထိုလက်နဲ့အာဖြစ်လူတို့ဤအကျံအစီတို့ကို၎င်းတယ်ဒါဆိုရင်ကျွန်တော်တို့ဖြိုရမယ်မြို့ရုံးမြို့ပြတွေကဘယ်မှာရှိနေရလဲတကယ်တော့ဒီမှာရှိနေတာလူရဲ့အကျံအစီဒီတိုင်းမဖြစ်နိုင်ဘူးဆိုရင်ငါဒီလိုလုပ်ရင်ကောင်းမယ်ဒီတိုင်းငါဆက်လုပ်ဖို့မဖြစ်နိုင်တော့ဘူးနိုင်ငံကဒီလိုအခြေအနေရှိနေတယ်ကမ္ဘာမှာဒီလိုအခြေအနေရှိနေတယ်ကမ္ဘာရဲ့စီးပွားရေးကဒီလိုအခြေအနေရှိသွားပြီအဲ့ဒါလူတွေရဲ့အကြံစီတယ်မဖြစ်နိုင်တော့ဘူးမဖြစ်နိုင်တော့အခုယောရှုတို့နေ့ရက်ကယင်ဆိုင်ခဲ့တဲ့တတိုင်းကတော့ယေရီခေါတတိုင်းကျွန်တော်တို့ရဲ့ယေရီခေါတတိုင်းကဒီထဲမှာဂရိတော်မမြင်တော့
ဖျားတက်နိုင်တာကိုမမြင်တော့ခါနန်ပြည်မှာဝင်သိမ်းတဲ့အကွက်တွေကိုမမြင်ရတော့ဖျားပြောပြီးဘာလို့ကြိုကြည့်ခိုင်းလဲဂရိတော်မြေမှာမင်းတို့တိုက်တဲ့အခါမှာယေရီခေါမင်းကြီးကိုမင်းတို့လက်ထဲကငါအပ်လိုက်တာကိုမြင်တယ်ဖျားဟာလေလုယာဒါကြောင့်တင်ပြဿနာတွေအလေဒီ crisis အလေဒီကြက်တဲရကာလအလေမှာတင်ဝင်သိမ်းတာတွေကိုမြင်ကြည့်စမ်းပါအမြင်တွေကိုပြောင်းပြစ်ပါဖျားသခင်တင်ကိုအောင်ပွဲခံစေပြီဆိုတာကိုမြင်ပါဖျားတို့အောင်ပွဲကိုအရင်မြင်ခိုင်းနေဒါကြောင့်လေဒီယေရီခေါတိုင်းကဒီထဲမှာမမြင်ရတော့တချို့တွေမမြင်နိုင်တော့ယောဂါလေးတိတိလေးဖြစ်တဲ့အသက်ဆက်ရှင်ရမယ်လို့မမြင်ကြတော့တေတော့မယ်ငါတေတော့မယ်လို့ပဲတွေးနေတယ်ဘုရားတင်တို့အသက်ဆက်ရှင်ရအောင်မယ်လို့မြင်စေချင်တယ်ငါ့ကိုဘုရားကောင်းချီးပေးအောင်မယ်ငါလုပ်ငန်းတွေအသက်ဆက်ရှင်ရအောင်မယ်ငါကုမ္ပဏီတွေဒီထက်တိုးတက်လာအောင်မယ်ငါကုမ္ပဏီတွေဒီထက်များလာအောင်မယ်ငါကုမ္ပဏီတွေဒီထက်ကြီးထွားလာအောင်မယ်အောင်မြင်လာအောင်မယ်လို့မြင်စေချင်တယ်ဘာဖြစ်လို့လဲဆိုတော့ယေရီခေါတိုင်းကအဲ့ဒါတွေကိုမမြင်အောင်ကျွန်တော်တို့ mindset ထဲမှာပိတ်ထားတယ်ဒါပေမဲ့ဘုရားအဲ့ဒီ imagination တွေအကုန်လုံးကိုဘာလို့စေချင်လဲဆိုတော့ casting down imagination အဲ့ဒါတွေအားလုံးဘုရားဖျက်ဆီးပစ်ချင်တယ်အဲ့ဒါတွေပြိုပြတ်ဖို့အတွက်ကျွန်တော်တို့ဘာလို့လဲဘုရားယောရှုကိုသိချမှာတယ်နှုတ်ကပတ်တော်ပဲဖတ်နှုတ်ကပတ်တော်ဘာအကြောင်းရေးထားလဲဂရိတော်မြေအကြောင်းရေးထားတယ်နှုတ်ကပတ်တော်ဖတ်ခါနန်ပြည်ကိုတိုက်ဖို့အတွက်မင်းတကယ်လိုနေတာကျန်းစာဖတ်ဖို့လိုနေတာကိုတော့တေချာရလာတယ်ကျွန်တော်တို့ကယေဘရဟိလုံးမှာမဟုတ်နော်ကိုတော့ကျွန်တော်တို့ကလေဝိလုံးမှာမဟုတ်နော်ကျွန်တော်တို့ကတိုက်ရမှာနော်ကိုတော့ကျန်းစာထိုင်ဖတ်လို့အဆင်ပြေပါလားတချို့ကပြောလိမ့်မယ်ဒီချိန်ကျန်းစာဖတ်ရမယ့်အချိန်မဟုတ်ဘူးဒီချိန်နှုတ်ကပတ်တော်တွေလေ့လာရမယ့်အချိန်မဟုတ် No ဒီချိန်ကဖျားနဲ့ပို့ပြီးစက္ကပ်ရမှာနှုတ်ကပတ်တော်ပို့တောင်ဖတ်ရအောင်မယ်အဲ့ဒါမှပဲဖျားရဲ့ direction တွေကိုကောင်းကောင်းသိအာမင် hallelujah hallelujahဖရားရဲ့အကြံစီတွေတင်းတို့ထဲမှာ download ဆွဲတယ်။တင်းခုနှုတ်ကပတ်တော်တွေကိုတင်းတောက်လျှောက်နားထောင်တယ်။ဖရားရဲ့အမြင်တွေကတင်းအထဲမှာမလုပ်ထားပြီလို့ဆိုဖရားကင် download ဆွဲပြီးသား။အပြင်မှာတော့ lockdown ချတင်းကတော့အထဲမှာ download ဆွဲ။နော်သူကအပြင်က lockdown ငါတို့က download ဘာပဲဖြစ်ဖြစ်သူကနည်းနည်းကြိုက်တယ်။နော်ကျွန်တော်တို့ကဖရားရဲ့အတန်ကိုကျွန်တော်တို့ထဲမှာဆွဲထားပြီးသား။ကျွန်တော်တို့အမြင်တွေကမတူတော့အရင်တော့ကျွန်တော်တို့တပတ်တစ်ရက်လောက်တွေ့ရင်တပတ်တစ်ရက်လောက်တွေ့ရင်ဒါအမြဲတွေ့တာကျွန်တော်တို့အရင်တော့တလမှတစ်ချိန်လောက်ပဲတွေးပြင်ဒီလူနဲ့တိတ်မတွေးပြူချားလဲမှာအခုကဒီလိုကာလမျိုးမှာနှုတ်ကပတ်တော်ပို့ဆာငတ်လာကြတယ်အချိန်တိုင်းနှုတ်ကပတ်တော်အချိန်တိုင်းနှုတ်ကပတ်တော်ဘာဖြစ်လာလဲဆိုတော့တချို့ဆိုရင်မနဲ့ပြီးညမှာနှုတ်ကပတ်တော်မရှိရင်တော့မှအစိတ်တည်းတစ်မျိုးကြီးဖြစ်လာတဲ့နေ့ရက်တည်းရောက်လာတယ်တရက်တလေတော့မဟုတ်ဘူးနော်တနေ့လုံးမှာတော့နှုတ်ကပတ်တော်မှာနားမထောင်ဘူးတစ်မျိုးကြီးဖြစ်တဲ့နေ့တည်းရောက်လာဟောဆိုတင်ဟာအခုကနှုတ်ကပတ်တော်စားရတာအသားကျနေနှုတ်ကပတ်တော်စားတာအသားကျထမင်းမစားရင်မနေနိုင်တဲ့လိုမျိုးပဲနှုတ်ကပတ်တော်စားတာအရန်အသားကျသွားလို့မစားရင်တော့တမျိုးကြီးဖြစ်တဲ့နေ့ရက်တွေဖျားအတင်းကိုဖြစ်စေပြီ။ဟာလေလုယာ။အဲ့ဒီလူတွေကပဲနေညာမပြတ်အဲ့နှုတ်ကပတ်တော်စင်ကျင်တဲ့အဲ့အဖွဲတွေပဲဘယ်ကိုဝင်သိမ်းလို့ရမှာခါနန်ပြည်ကိုဝင်သိမ်းလို့ရမှာ။ဒါကြောင့်ဖျားကပြောဆိုဆို you shall make your way prosper တဲ့အဲ့ဒီနေညာမပြတ်ကြီးစုဖတ်ရမယ်ဆိုရင်လည်းမြန်မာကျမ်းစာမှာအကြံထားမြောက်အောင်ပြင်မယ်အင်္ဂလိပ်ကျမ်းစာမှာ you shall make your way prosper တင်ကကျွေဝလိုက်မယ်တင်ကတင်ရဲ့အောင်မြင်ခြင်းကျွေဝခြင်းလမ်းတွေကိုတင်ကိုယ်တိုင်ပြုလုပ်လိုက်မယ်ဘာအားဖြင့်လဲနှုတ်ကပတ်တော်နဲ့များများအသက်ရှင်ခြင်းအားဖြင့်အာမင်ဒါကြောင့်ဒီနှစ်ပေါင်း40စုံစမ်းရကာလဟာနှုတ်ကပတ်တော်မပြည့်ဝလို့လုံးဝမရမပြည့်ရင်စာတန်းတန်တရားစိတ်တွေထဲလိုက်မယ်အထက်မှာမယုံကြည်ခြင်းတွေရောက်လာလိမ့်မယ်ငါခရီးတော်မျိုးမဝင်နိုင်တော့ဘူးဆိုရင်ခံစားချက်တွေရောက်လာလိမ့်မယ်ဒီကာလပို့ပြီးနှုတ်ကပတ်တော်နဲ့နေရမယ်အာမင်ကျွန်တော်အားလုံးကိုတနေရာလေးမှာကျွန်တော်ဖတ်ကြည့်စေချင်တယ်ဟေပြဲဩဝါဒစာဟေပြဲဩဝါဒစာအခန်းကြီး၄မှာကျွန်တော်ဘုရားသခင်ရဲ့ဝိညာဉ်တော်ကနော်နိုးစော်တယ်ဒီက don't lian lian change ဆိုတာနော်ဘုရားသခင်ကသင်ပေါ်မှာကြီးမားသောအကြံစီတွေရှိတယ်ကြီးမားသောအကြံစီတွေရှိနေတယ်ဘုရားသခင်ကသင်အသက်တာကိုကောင်းချီးပေးခြင်းတယ်ဘုရားသခင်ကငါ့ထံများများချင်းကပ်ပါငါ့ရဲ့တဲ့အပေါ်မှာထားရှိတဲ့အကျံစီကိုငါပြမယ်လို့ဘုရားပြောတယ်။မောရှိကဲတို့မီးလောင်တဲ့ခြုံနှောင်းကိုချင်းကပ်ခဲ့ပါ။ဘုရားသခင်ကဘာပြောလဲဆိုတော့တဲ့ုံကကြီးသောအကျံစီတွေငါပြဖို့ရှိနေတယ်လို့ဘုရားပြောနေ။အာမင်။ဟာလေလုယာ။ဘုရားသခင်ကျွန်တော်ကိုဒီကညီအကိုအတွက်စကားပြောပါတယ်။နော်ကျွန်တော်နာမည်တော့တိတ်မပေါင်းတတ်ဘူးဒီမှာဒူလီယန်လီယန်ချင်းနော်တရားကျွန်တော်ချင်းဖြစ်မယ်ပေါ့နော်။ညီအကိုတယောက်ဘုရားသခင်ကကျွန်တော်ကိုစကားပြောတယ်။ဒီကညီအကိုပေါ်မှာဘုရားသခင်ကအော်ဘယ်သူရဲ့ခေါ်ခြင်းရှိတဲ့အတုံးပြုမယ်လို့ဘုရားသခင်ကစကားပြောတယ်။ဟာလေလုယာ။ဟာလေလုယာ။သူထံမြများချင်းကပ်ပါ။သူတင်နေပတ်သက်ပြီးတော့သူထားရှိတဲ့အကြံစီကြီးကြီးမားမားတွေသူပြစရာရှိတယ်။ကျွန်တော်
့အားလုံးအဘယ်မှာသွားမလဲဆိုအခန်းကြီးလေးမှာအခန်းငယ်ဘယ်လောက်မှာလဲဆိုရင်အခန်းငယ်17မှာအခန်းကြီးလေး sorry အခန်းငယ်9လောက်ကနေစလိုက်မယ်နော်9လောက်ကနေစမယ်ထိုကျမ်းစာ၌တပံလာဒီကသူတို့သည်ငါဤချမ်းသာတဲ့သို့မဝင်ရကြဟုလာတည်းငါချမ်းသာတဲ့ကိုဝင်ရကြဟုထို့ကြောင့်အချို့တို့သည်ဝင်ရကြ၏ဝမ်းမြောက်စရာတည်င်းကိုရှေးဥစွာကြားရတော့သူတို့သည်မယုံတော့ကြောင့်မဝင်ရဘူး။ဘာဖြစ်လဲ?မယုံလို့မဝင်ရဘူး။ဝမ်းမြောက်စရာတည်င်းနေသူတို့အရင်ကြားရတယ်ဒါပေမဲ့မယုံလို့မဝင်လိုက်ရဘူး။ငါချမ်းသာတယ်မဝင်ရဘူး။အချို့တွေကဖျားကောင်းမြတ်ခြင်းတွေမဝင်လိုက်ရတာ။တကယ်တော့ယုံကြည်ခြင်းမရှိတော့ယေရီကောတိုင်းအတူတူကာမှာပဲမဖြစ်နိုင်ဘူးဆိုတော့ပြဿနာတွေကပြနေမှာပဲအချိန်တွေကတို့ဒီလိုပဲဖိနေတာပေါ့ဒီလိုပဲဟိုပြဒီပြပေါ့တကယ်တော့ကြောက်နေတာတို့အထဲမှာအကုန်လုံးကြောက်နေတာတိုင်းပြပြီးအထဲမှာကြိတ်ပြီးကြောက်နေကြတာယေရီကောတိုင်းကြီးကိုရှိန်အောင်ပြပြီးတော့အထဲမှာယေရီကောမြို့ကသူတွေအကုန်လုံးကကြိတ်ပြီးကြောက်နေကြတာတင့်ရန်သူတွေကတင့်ကိုအတကုံကြောက်နေတာတကယ်တော့ကျွန်တော်ပြောပြမယ် devil is in trouble စာရန်တင့်ကိုအတကုံကြိတ်ကြောက်နေပြီဒါပေမဲ့ယုံကြည်ခြင်းမရှိတဲ့အခါမှာမဝင်လိုက်ရဘူးတဲ့အငယ်17မှာထို့ကြောင့်ဣတရေလလူတို့သည်မယုံသောစိတ်ရှိသဖြင့်လဲတကယ်တို့ငါတို့သည်မလဲထိုချမ်းသာတဲ့သို့ဝင်ရမည်အကြောင်းစူးစားအားထုတ်ကြကုန်အဲလုံးဝမလန့်ပါနဲ့ယုံပါယုံကြည်ခြင်းနဲ့ထလုပ်ကြည့်ပါတချို့ကဆူတောင်းနေတာကြာပြီယုံကြည်ခြင်းနဲ့ထလုပ်ရမယ့်အချိန်ရောက်ပြီဖះနိုးဆိုတာလဲကြာပြီဒါပေမဲ့ယုံကြည်ခြင်းနဲ့ထလို့ရမယ့်အချိန်ရောက်ပြီဘယ်နေ့များကောင်းကင်တမန်ဆင်းလာပြီးအပြည့်ပေးမလဲလို့ထိုင်ဆောင်နေသူတွေရှိတယ်ယုံကြည်ခြင်းနဲ့ထလို့ရမယ့်အချိန်ရောက်ပြီယုံကြည်ခြင်းနဲ့ထမလို့ပဲနေပဲဆူတောင်းကြီးပဲထိုင်ခံနေလို့လည်းမရဖះသခင်ရဲ့မဆခြင်းဟာကောင်းကင်တမန်ရဲ့မဆခြင်းဟာသူက location မှန်ဖို့လို့Israel ကအီဂျစ်ကမထွက်လာဘဲနဲ့အီဂျစ်မှာပဲကဲပါထိုင်အောင်နေလို့ကောင်းကင်တမန်မလာဘူးအီဂျစ်ကိုရောက်လာတာတခုပဲရှိတယ်အဲ့ဒါမောရှေရဲ့ prophet ပြုချက်ငါတို့ထွက်ရအောင်ဆက်နေရင်ကောင်းကင်တမန်တွေဘာတွေဘာမြင်ရဖို့မစရဘူး तू ကမြင်ရတာ location ရှိတယ် तू နေရာရှိတယ်တင်ရယုံကြည်ခြင်းနဲ့ဖခင်ဒီနေရာကိုဒီဥစ္စာတခုကိုခြေလှမ်းလှမ်းလိုက်တော့ဒီလုပ်ငန်းတခုကိုထားလုပ်လိုက်တော့ဒါကိုထားလုပ်လိုက်တော့ဒီအမှုတော်တွေကိုဝင်လိုက်တော့ဒီနေရာမှာငါတုံးတော့မယ်ယုံကြည်ခြင်းနဲ့တင်ထလှမ်းလိုက်တယ်အဲ့ဒီမှာမှာ manifestation of the manifestation of angel ကောင်းကင်တမန်ရဲ့ထင်ရှားခြင်းကိုသင်မြင်ရမှာဟာမင်းတင်အီဂျစ်မှာပဲနေပြီးတော့ထိုင်ဆုတောင်းတယ်ကောင်းကင်တမန်ကဟိုဘက်မှာစောင့်နေတယ်တင်တင်ကနေရာမှားနေတာတကယ်တော့တချို့ဟာတွေကလေတင်ရဲ့လက်ထဲမှာတော့ဘာမှမရှိဘူး။ဘုရားပြောတယ်လက်ထဲမှာဘာမှမရှိပေမဲ့ငါ miracle လုပ်နိုင်တယ်။ယုံကြည်ခြင်းနဲ့ထလုပ်စမ်းပါ။ယုံကြည်ခြင်းနဲ့ထလုပ်လိုက်တာ။ breakthrough ရပါ။တချို့တွေကအရင်နေရာမှာပဲကျေနပ်တယ်။အရင်နေရာမှာပဲပျော်တယ်။ဒါပေမဲ့အဲ့ဒီနေရာမှာလေကောင်းကင်တမန်တော်ပြင်းနေပြီ။တချို့တွေလေအဲ့ဒီတိုင်းပဲအနှစ်လဲဒီတိုင်းပဲမထူးခြားလောက်။နှစ်နှစ်လဲဒါပဲလို့တယ်ပြီးရင်အရင်ပြဿနာပဲဖုန်းခေါ်ပြီးပြန်စုတောင်းခံ။ဟာတနှစ်၅နှစ်လဲဒီတိုင်းပဲ။အဲ့ဒီ၅နှစ်ပြီးရင်လဲတခါလာလဲဒီပြဿနာပဲစုတောင်းခံ။ပြောမယ်ဆိုလေစုတောင်းရတာတော့ကျွန်တော်တို့ကတောင်းနိုင်တယ်ဒါပေမဲ့အဲ့ဒါကိုနမိတ်လက္ခဏာလုံးမဲ့ကောင်းကင်တမန်တော်အားမရဘူးပြင်းနေပြီ။အားလုံးကျွန်တော်ပြချင်တယ်။ထရတော့မယ်။ထသိမ်းရမယ်။ဂရီတော်မြေကိုထွားရတော့မယ်။ထသိမ်းရတော့မယ်။တော်ပြကျင်တယ်ဖရားလေဒီကာလယုံကြည်သူတွေဖြောင်းမတ်တော်သူတွေကို world transfer လုပ်မဲ့ကာလကျွယ်ဝခြင်းတွေကိုလွှဲပြောင်းမဲ့ကာလသင်ထလုပ်ဖို့ပဲလိုတယ်မလုပ်မချင်းအဲ့ဒါသင်ရှိမပြောင်းလာအောင်သင်ရဒီတိုင်းကြီးပဲထိုင်ကြိတ်ပြီးစုပဲတောင်းနေတယ်ထတော့ဖရားလုပ်တော်လို့ပြောမလုပ်ပဲနဲ့နေတော့ဘာမှမပြောင်းလာအောင်ဒီတိုင်းကဒီတိုင်းပဲအရင်ကောင်းကြီးပဲအရင်အတိုင်းပဲအရင်ကောင်းကြီးတော့မနေပြန်တိုက်ယူရဖရားကြီးမားတဲ့ကောင်းကြီးပေးခြင်းနဲ့အဲ့နေပယ်ကိုသင်ကမပြောင်းတော့အရင်ကောင်းကြီးပဲပြန်ပြီးတော့ဆူတောင်းနေရတယ်မနေကယ်ဖို့အတွက်မဆဖို့ဆူတောင်းနေအရင်ကောင်းကြီးမှာပဲကြာနေတယ်ဟာလေလုယာဟာလေလုယာဟာလေလုယာကောင်းကြီးအသစ်တွေအတွက်ထပ်တိုက်ရမယ်အချိန်ရောက်ပြီအာမင်အဲ့ဒီအတွက်တော့ဘာလိုနေတာလဲယုံကြည်ခြင်းလိုနေတာယုံကြည်ခြင်းလိုနေတာထားလို့ဖို့ဟာလေလုယာယုံကြည်ခြင်းလိုနေပြောငါကိုကိုပြောရငါလိုနေတာယုံကြည်ခြင်းပဲအာမင်
တင်လို့နေတာယုံကြည်ခြင်းပဲ။ယောက်ယေရှုကပေတရုကိုပြောလဲမင်းတို့နှဆိုးမနေနိုင်တာ။ယုံကြည်ခြင်းမရှိလို့မနေထုတ်နိုင်တာ။ယုံကြည်ရင်ထောတောင်ကိုနေရာမှာရွှေ့တော့ပင်လယ်လိုက်ကြဆိုရင်မင်းပြောတဲ့အတိုင်းဖြစ်မှာ။ယုံကြည်ခြင်းရှိရင်တင်တို့မတက်နိုင်တဲ့အမှုတစုံတစ်ခုမှမရှိဘူး။ယုံကြည်ဒီနဲ့ညီတင်လိုက်ဖြစ်စေ။ဒီနေ့တင်တို့ရွှေ့တော့မပြဿနာလေ။ World Transfer ရောက်နေပြီ။ကမ္ဘာကြီးမှာကမ္ဘာမှာ crisis ရောက်လာတိုင်းကျွန်တော်အမြဲတမ်းပြောတယ် world transfer ရှိတယ်ကျွယ်ဝခြင်းတွေလွှဲပြောင်းလာတာရှိတယ်ဖာရောရဲ့ကျွယ်ဝခြင်းကအာဗြဟံရှိရောက်လာတယ်လို့အဘိမလက်ရဲ့ကျွယ်ဝခြင်းကဣဇက်ရှိကိုရောက်လာတယ်လို့ဖာရောရဲ့ကျွယ်ဝခြင်းကယောသက်ရှိကိုရောက်လာတယ်လို့ဣသရေလတွေအီဂျစ်ရဲ့ကျွယ်ဝခြင်းကဣသရေလလက်ထဲပြောင်းသွားတယ်လို့ပဲ crisis တိုင်းမှာဒီလို financial crisis တွေ bankrupt ဖြစ်တဲ့အချိန်တိုင်းမှာဘာရှိလဲဆိုတော့အမြဲတမ်း world transfer ရှိတယ်အဲ့မဲ့တင်ယုံကြည်ခြင်းနဲ့ဘာမှထမလို့တော့အဲ့ဒီ transfer လာလို့မရအောင်လာလို့မရအောင်ကောင်းကင်တမန်ကြီးတော်မှညီးငွေအောင်မလုပ်ပါနဲ့ကျုပ်ကောင်းကင်တမန်ကြီးအားမရပြင်းနေပြီအဲ့ဒီလူနာမှာတခါလေ Guardian Angel တော်ပြင်းသွားပြီဒါပေမဲ့တင်တို့ကတော့အားရစရာကောင်းတဲ့သူတွေဖြစ်ပါစေတင်တို့ကအားရစရာကောင်းတဲ့သူတွေဖြစ်ပါစေhallelujah hallelujah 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 တဲ့အားရစရာမကောင်းရင်လေတဲ့တဲ့နဲ့အတူတူသွားမယ်ကောင်းကင်တမန်ပြင်းလို့နောက်တစ်ယောက်ရှိပြေးသွားနေအောင်နောက်တစ်ယောက်အရန်တက်ချပါလို့ဟိုတစ်ယောက်နဲ့ပဲသွားတော့မယ်သူကအားနေရသူကပြုတ်ချင်တာနမိတ်လက္ခဏာကြားလာပြီတဲ့အားရစရာမကောင်းယုံကြည်ခြင်းမရှိတန်တရားစိတ်နဲ့ဟိုလိုလိုဒီလိုလိုအီဂျစ်ပဲပြန်မလို့လို့အီဂျစ်ပဲပြန်လဲရင်ကောင်းမယ်အီဂျစ်ကသွားသီးတွေကိုပဲသတိရတယ်လို့လို့အီဂျစ်ကကြက်တုံဖြူတွေကိုပဲသတိရတယ်လို့လို့အီဂျစ်ကငါးတွေကိုသတိရတယ်လို့လို့နဲ့အားမရဘူးဖျားဖျားအားမရဘူးတခါလေတခါလေဖျားတော့အားမရလို့လည်းငါမလိုက်တော့ဘူးလို့ဆိုမောရှီမှာမင်းတောင်းမယ်မလုပ်ပါနဲ့ကိုတော့မပိုင်ကျွန်တော်လည်းမသွားဘူးဖျားတော့အားမရတာမျိုးမလုပ်ပါနဲ့ဒီနေ့အားရစရာကောင်းတဲ့ညီကုံများဖြစ်ပါစေဖျားတင်ကောင်းကြီးအစ်စ်တွေတကားဖွင့်ချင်တယ်တင်ယုံကြည်ခြင်းတော့လူတယ်ငါလူတွေကယုံကြည်ခြင်းမရှိတော့ငါချမ်းသာတယ်ကိုမဝင်လာရဘူးငါရဲ့ချမ်းသာငါရဲ့ဂရိတော်မြင့်ငါရဲ့ကောင်းမြတ်ခြင်းတွေတော့သူတို့မရောက်လာကြဘူးမရောက်လာကြဘာဖြစ်လို့လဲယုံကြည်ခြင်းပျောက်နေတာယုံကြည်ခြင်းတခုပဲလိုအပ်နေတယ်ဟာလေလုယာဟာလေလုယာဒီချိန်မှာတခြားမလိုတော့ဘူးဆရာကျွန်တော်ဘာလိုနေလဲမသိဘူးနော်ဘာမှလာလို့မနေနဲ့တင်ယုံကြည်ခြင်းလိုနေတာတင်လို့ဖို့ကြောက်တယ်တခုခုတင်တယ်မှာတွန်းဆုံတွန်းဆုံဖြစ်တယ်ထားမလို့ရထားလို့ခိုင်းပြီ။အာမင်။အာမင်။ဟာလေလုယာ။ဟာလေလုယာ။ဟာလေလုယာ။ဟေဘရဲ11အငယ်22မှာ။ဟေဘရဲ11အငယ်22မှာ။ယောသတ်ဒီတေဆဲရှိတော့ခါယုံကြည်ခြင်းအဖြစ်ဣသရေလအမျိုးသားတို့ဤထွက်မြောက်ခြင်းအရာကိုပြ၍မိမိအယိုးတို့ဤအကြောင်းကိုမှားထားတော်မူ၏။ဘာတူလဲအဲ့ဒါယောသပေဂန်ဒီမှာယုံကြည်ခြင်းအဖြစ်ဣသရေလအမျိုးသားတို့ဤဖျက်မြောက်ခြင်းအရာကိုပြတယ်မင်းတို့တရက်ကြရင်အီဂျစ်မှာတသက်လုံးနေရမှာမဟုတ်ဘူးယောသတော့တည်ပြီယောသကအီဂျစ်မှာတည်တာမင်းတို့အီဂျစ်မှာအမြဲမနေရမင်းတို့အီဂျစ်ကထွက်ရမယ်တရက်ကြရင်ဘာပြောဘာကိုကြိုပြောပြီလဲအနာဂတ်မှာထွက်သူမှီလိုက်လားမမှီလိုက်ဘူးဒါပေမဲ့ယုံကြည်ခြင်းနဲ့မင်းတို့ထွက်ရမယ်လို့ကြိုပြောခဲ့တယ်မျက်စိထဲမှာမျက်စိထဲမှာဘာမြင်ကြလားဘာမမြင်ရအောင်ဘုရားသခင်လုပ်မယ်ဆိုရဲအရေးရောမြင်ရလားမမြင်ရအောင်ဒါပေမဲ့ဘုရားအဲ့ဒါကိုစကားပြောနေတယ်အဲ့ဒီခါကျရင်ဒီယုံကြည်ခြင်းနဲ့ထူတယ်ဘုရားအများကြီးမပြောမိုးတိမ်တေးလေးပဲပြတယ်ဒါပေမဲ့သင်ဘာယုံရမလဲဆိုတဲထန်စွာတော့မိုးရွာတော့မယ်တဲ့ဒီနေ့တနေ့လုံးနေပူနေတယ်ညကျရင်စိုက်ကလုံးလာမယ်ပြောတင်းယုံမလားတင်းလုံးနေပူချက်ပြီးတော့ဘာမှမိုးကောင်းရင်မှမိုးတိမ်တော့မတွေ့ရဘူးညနေကျရင်မုန်တိုင်းလာမယ်လို့ပြောတင်းဘလို့မှလက်ခံနိုင်မှာမဟုတ်ဘူးဒါပေမဲ့အေလိယားကတော့မိုးတိမ်တေးလေးပဲတွေ့တယ်လူလက်နဲ့တူတဲ့မိုးတိမ်လေးဟုတ်တကဘာလုံးမှာလူလက်လောက်လေးတူတဲ့မိုးတိမ်လေးတွေ့ပြီး तू ကဘာထင်လဲဆိုတော့ဖျားသခင်အကြီးကျယ်လေပြင်းမုန်တိုင်းလာတော့မယ်လို့ तू ကထင်တယ်တင်းမြင်ရလူလက်လောက်ပဲရှိတဲ့မိုးတိမ်လေးကိုမြင်ပြီးဖျားသခင်အံ့ဩပွေအမှုပြုတော့မယ်လို့ယုံတာအဲ့ဒါယုံကြည်ခြင်းဖြစ်တယ်ယုံကြည်ခြင်းဆိုတာမမြင်ပေမဲ့မဖြစ်သေးပေမဲ့ဖြစ်ပြီလို့ကြုံမြင်တာဖြစ်ပြီဆိုပြီးကြုံပြင်စင်တာအဲ့ဒါယုံကြည်ခြင်းပဲ
နံပါတ်3ချက်နံပါတ်3ချက်ကတော့ကျွန်တော်တို့ရဲ့ destiny ကိုကျွန်တော်တို့ရောက်ဖို့ဝိညာဉ်လောကရဲ့အကူအညီလိုအပ်တယ်အဲ့ဒါတော့ဘုရားသခင်ရဲ့ကောင်းကင်တမန်တွေရဲ့မဆပေးခြင်းကောင်းကင်တမန်တိုက်ပေးခြင်းအဲ့မကောင်းကင်တမန်တွေကဘလို့တိုက်လဲတင့်အားဖြင့်တိုက်တယ်တရားဥမာယေရှုကစာရန်ကိုနဆိုးကိုမလုပ်လဲဆိုတော့ထွက်သွားလို့ပြောတဲ့အခါမှာအဲ့ဒီဝိညာဉ်ဆိုးတွေကထွက်ပြေးရတယ်ဟောဆိုအဲ့ဒီဝိညာဉ်နဲ့ပဲမှာတိုက်ပြီးတာကောင်းကင်တမန်တွေကျွန်တော်တို့စုကောင်းတဲ့ဝိညာဉ်နဲ့ပဲမှာကောင်းကင်တမန်တွေကတိုက်ပြီးတယ်ဒါဆိုကောင်းကင်လောကရဲ့အကူအညီလိုတယ်ဆိုသင်ပါလို့ဖို့လို့လဲသင်စုတောင်းဖို့လို့လဲအဲ့ကောင်းကင်တမန်ကဘယ်မှာတိုက်ပြီးလဲဆိုမောရှေရဲ့အလောင်းကိုစာရန်လာပြီးတော့မေးတဲ့အခါမှာမိခေတာဘာပြောလဲမင်းကိုဘုရားသခင်ဆုံးမပါစေ။ तू ဘာလုပ်လဲ rebuke လုပ်လိုက်တယ်။ rebuke ဆိုတာဘာလဲ rebuke ဆိုတာထွက်သွားစမ်း cast လုပ်လိုက်တာ။မင်းထွက်သွားစမ်းဆိုပြီးနှင်ထုတ်လိုက်တာ။ယေရှုကနှဆိုးကို rebuke လုပ်လိုက်တဲ့အချိန်နှဆိုးဘာဖြစ်လဲထွက်ပြေးသွားတယ်။မောင်းထုတ်ခြင်း။မင်းကိုဘုရားသခင်မောင်းထုတ်ပါစေ။ကောင်းကင်တမန်ကတော့ကျွန်တော်တို့လို authority နဲ့ဓာတ်ရိုက်နှင်ထုတ်လို့မရဘူး။ကျွန်တော်တို့ကတော့ယေရှုခရစ်တော်ရဲ့နာမတော်အားဖြင့်နှင်ထုတ်လို့ရတယ်။တော့ယေရှုနာမ၌I rebuke you. I rebuke Satan in the name of Jesus. I rebuke devil in the name of Jesus. ကျွန်တော်ယေရှုနာမအားဖြင့်အဲ့တော့ Satan ကောင်းကင်တမန်မိခေလာလဲဘယ်လိုလုပ်လဲ?ဖျားသခင်ရဲ့နာမအားဖြင့်ဖျားသခင်မင်းကို rebuke လုပ်ပါစေ။အတူတူပဲကျွန်တော်တို့ suit down တဲ့ပုံစံနဲ့အတူတူပဲ။အဲ့တော့ဘာလို့လဲဆိုတော့ Satan ကကျွန်တော်တို့ရဲ့ destiny ရဲ့အနောက်အရှက်ဖြစ်တယ်။အဲ့အနောက်အရှက် destiny ရဲ့အနောက်အရှက်ဖြစ်တဲ့ Satan ကိုကျွန်တော်တို့ကဘာနားလည်ရမလဲဆိုတော့ဘယ်လို rebuke လုပ်ရမလဲကျွန်တော်နားလည်ဖို့လို့ဘယ်လိုမျိုးသူ့ကို rebuke သူ့ကိုငါတို့မောင်းထုတ်တက်ဖို့အတွက်တိတ်အရေးကြီးတယ်။ तू မားတဲ့အတွေးခေါ်တွေထည့်မယ်အဲ့ဒါကိုကျွန်တော် rebuke तू တန်တရားတွေထည့်တယ်အဲ့ဒါကိုကျွန်တော် rebuke လုပ်နိုင်မယ်။အခုမောရှေရဲ့အလောင်းမောရှေရဲ့ခန္ဓာကိုလာရှာပြီးရုပ်ကလပ်ကိုဘာလုပ်လိုက်လဲမိခေလာမိခေလာ rebuke လုပ်လိုက်တယ်။ငါမင်းတို့လည်းကဲ့ရဲ့ပြီးအပြစ်တင်တာတွေလုပ်မနေတော့ဘူး။မင်းကကောင်းကင်မာတွေကနည်းနည်းအသုံးမကျတာမင်းအကြောင်းထိုင်ပြောနေလဲပင်မန်းနေကောင်းကင်မာကသုံးလို့မရလို့ဘုရားသခင်မင်းကိုနှင်ထုတ်လိုက်တာဘေးတဲ့ကဘာမှညင်းစရာအကြောင်းမရှိဘူးမင်းက review လုပ်တယ်တချို့ကိစ္စတွေကလေအတင်းထိုင်ပြောနေဖို့မဟုတ် review လုပ်လိုက်ဖို့လိုတယ်ဟိုပြဿနာကြောင့်ဒီအဲ့ဒါတွေအတင်းထိုင်မပြောနဲ့ငါမဖြစ်နိုင်ခဲ့တာဒါကြောင့်ဟိုတယောက်ကြောင့်ဒီဘာလို့ရမလဲဆိုအဲ့ပြဿနာတွေ review လုပ်ရမယ့်အချိန်ဖြစ်တယ်တင့်ဖျား authority ကိုနားလဲစေခြင်းတင့်တို့ तू ပေးထားတဲ့အခွင့်အာဏာကို तू နားလဲစေခြင်းတင့်သွားမဲ့ destiny ကိုတင့်အခွင့်အာဏာကို तू နားလဲပါဝိညာဉ်လောကရဲ့အကူအညီကိုဘယ်လိုယူလို့ရလဲ तू သိပါအဲ့နှစ်မျိုးရှိတယ်ကောင်းကင်တမန်လုပ်တဲ့ဖျားသခင်ကျွန်တော်တို့ကိုစာတန်နဲ့ပတ်သက်ပြီးလုပ်စေခြင်းတာနှစ်မျိုးရှိတယ်တစ်ခုက rebuke လုပ်တာနောက်တစ်ခုက reset လုပ်တာ rebuke လုပ်တာတော့မောင်းထုတ်လိုက်တာ reset လုပ်လိုက်တာတော့ကျွန်တော်တို့ကဘာလုပ်ရလဲဆိုစီးတားတာရှင်ရကုတ်ဩဝါဒစာအခန်းကြီးငယ်6ဒီလိုရေးထားတယ်ဖျားသခင်ဤအလိုတော်သို့လိုက်ကြလော့မာနက်ကိုစီတားကြလော့ဖျားသခင်ဤအလိုတော်သို့လိုက်ကြလော့မာနက်ကိုစီတားကြလော့ဒါဆိုရင် resist the devil မာနက်ကိုဘယ်လိုစီတားမလဲ resist the devil ဘယ်လိုစီတားမလဲဖျားသခင်ရဲ့အလိုတော်ကိုလိုက်ရမယ်နောက်တစ်ခုကတော့ရှင်ပေတရုပထမဆုံးအခန်းကြီးငါအငယ်၈ပါ၈နဲ့၉ပါဒီကျမ်းပိုက်လေးတော့ဖတ်လိုက်ရအောင်တစ်ပေအခန်းကြီးငါအငယ်၈၉ဒီကျမ်းပိုက်လေးတော့ဖတ်ရအောင်တမာသတိရှိလျက်မအိပ်ပဲစောင့်နေကြလော့သင်တို့ရန်သူဒီဟုသောမာနတ်သည်ဟောက်တော်ချင်းသိကဲ့သို့အဘယ်သူကိုမျိုးရမြင်သည်ဟု၍လှဲ့လေရှာဖွေလျက်ရှိ၏မာနတ်ဒါကြောင့်သူကကျွန်တော်တို့ကိုထိပါလာပြီဆိုရင်တော့ကျွန်တော်တို့က review လုပ်ရမယ်ကျွန်တော်တို့ရှိကိုမထိလာသေးဘူးဆိုတော့ကျွန်တော်က reset လုပ်နိုင်ရမယ်။ဘယ်လို reset လုပ်လဲ?တမာတတိရှိပြီ reset လုပ်ရမယ်။အငယ်၉မှာတို့ဖြစ်ပြီးလူပြည်အရရတို့၌ရှိသောညီအကိုများတို့သည်ထိုတို့သောဆင်းရဲခြင်းကိုခံရသည်ဟုသိမလျက်ယုံကြည်ခြင်း၌တည်၍မာနကိုစီတားကြလော။ယုံကြည်ခြင်းမှာတည်ခြင်းအဖြစ်မာနရဲ့တန်တရားစိတ်တွေကြောက်စိတ်တွေမလုံနိုင်ဘူးမဖြစ်နိုင်ဘူးမတတ်နိုင်ဘူးဆိုတဲ့စိတ်တွေကိုစီးတားရမယ်။ဘယ်မှာတည်ရမလဲ?ယုံကြည်ခြင်းမှာတည်ပြီးတော့။အဲကောင်းကင်ရဲ့အကူအညီတွေကဘယ်ချိန်မှာရောက်လာ?ကျွန်တော်တို့ယုံကြည်ခြင်းရှိမှ။ယုံကြည်ခြင်းနဲ့တိုးထဲမှာ140ဖြတ်ခဲ့တယ်။ကောင်းကင်ရဲ့အကူအညီရောက်လာ
ကောင်းကင်ကနေမန္နမုတ်တွေချကျွေးတယ်ကောင်းကင်တမန်လမ်းပြပေးတယ်ကောင်းကင်ကနေမိုးတိမ်နဲ့မီးတိုင်အဖြစ်အစ္စရေးတွေကိုလမ်းပြတယ်အဲ့ဒါလေအီဂျစ်မှာဆိုမလုပ်ဘူးဖုရားကအချို့ကအီဂျစ်မှာပဲနေပြီးထိုင်ဆူတောင်းနေတယ်ဂျုံကြည်ချင်းနဲ့အေရုံပင်လယ်ရှိတဲ့နောက်ဖြတ်လာခဲ့စမ်းပါအေရုံပင်လယ်ထိလာခဲ့စမ်းပါအေရုံပင်လယ်မှာလည်းနမိတ်လက္ခဏာလုပ်မယ်အေရုံပင်လယ်ဟိုဘက်ကမ်းမှာလည်းနမိတ်လက္ခဏာလုပ်မယ်မာရဆိုတဲ့ခါးတဲ့ရေကိုတောက်တဲ့ကာလမှာလည်းနမိတ်လက္ခဏာလုပ်မယ်ဂျုံကြည်ချင်းနဲ့အီဂျစ်ကနေထွက်လာကြစမ်းပါဂျုံကြည်ချင်းနဲ့အီဂျစ်မှာပဲဆူတောင်းတယ်ခေါင်းကင်ကဘာမှကုပေးလို့မရဘူးတချို့ atmosphere တချို့နေရာသင်တခုခုထမလုပ်တဲ့နေရာမှာဘုရားကသင်ဘာမှကုပေးလို့မရဘူးတခုခုထလုပ်တဲ့နေရာကိုသင်ရောက်ပြီဆိုရင်အဲ့နေရာမှာ तू စပါးစားလို့ရတယ် तू စပြီးလမ်းပြလို့ရတယ် hallelujah hallelujah ဒါကြောင့်ဘုရားသခင်ရဲ့အလိုတော်ကိုလိုက်ကြလို့မာနတ်ကိုစီတားကြလို့ယုံကြည်ခြင်းမှာတည်ပြီးတော့မာနတ်ကိုစီတားကြလို့နံပါတ်၄ချက်ကိုတွားရအောင်ကျွန်တော်တို့ဒီခါမှာကောင်းကင်အကူအညီပဲရှိတယ် destiny ကိုရောက်ဖို့ဒါပေမဲ့လောကအကူအညီလည်းလိုတယ်လောကမလိုလောကမလိုပြောလို့မရဘာဖြစ်လို့ဆိုတော့ကျမ်းစာအုပ်ထဲမှာ ministry တွေတော်တော်များများ prophet ပြုချက်တွေပြည့်စုံလာလောကအကူအညီတွေအများကြီးပါတယ်ဥပမာမာရိကယေရှုကိုမွေးဖို့အတွက်ကိုဝင်ရတယ်။အဲ့ဒီကိုဝင်ကယေရှုဟာသူမလာခင်ဗတ္တိဇံဆရာယောဟန်ကယေရှုလာမဲ့လမ်းကိုပြင်ရအောင်ပဲ။တောနိုင်ဟစ်ကျော်တော့သူရဲ့အတန်ကားတဲ့။ तू ကဘာလုပ်မှလဲဆိုတော့လမ်းခကြီးကိုပြင်ရမယ်။ဘယ်သူလာဖို့လဲ?မေရှိယလာမဲ့လမ်းကိုပြင်ရမယ်။အဲ့ဒီကလေးကဗမာရှိတယ်ဆိုလို့ရှိရင်အေလိရှဖတ်ရဲ့ဝမ်းထဲမှာရှိတယ်။ဟာသူအေလိရှဖတ်ဝမ်းထဲမှာရှိတဲ့ကလေးကမာရိဝမ်းထဲမှာရှိတဲ့ကလေးသူတို့နှစ်ယောက်က9လကျော်6လပဲကွာတယ်။နှစ်ယောက်စလုံးအဲ့မှာကိုဝင်နေ။အဲ့တော့မာရိနဲ့အေလိရှဖတ်နှစ်ယောက်ကသူတို့အထဲမှာရှိကိုဝင်ကတကယ်တော့အနာဂတ်မှာလက်တွဲရမှာ။အဲ့တော့မိခင်နှစ်ယောက်ကမာနကြီးနေလို့မရဘူး။မိခင်နှစ်ယောက်ကဘာလုပ်ဖို့လို့လဲဆိုလက်တွဲဖို့လိုအပ်တယ်။ဒါကြောင့်မာရိကကိုဝင်ရတာနဲ့သူသိတယ်။ငါအထဲကယူပါယုံကအေလိရှဖတ်အထဲကယူပါယုံနဲ့လက်မတွဲလို့လုံးဝမရဘူး။ဘာလို့ဆိုငါအထဲကကိုဝင်ကအေလိရှဖတ်အထက်ကကိုဝင်မကူညီရင်ယူပါယုံမပြည့်စုံနိုင်တော့။ဒါဆိုယေရှုမလာခင်သူ့ကိုဝင်ကအရင်လာရမယ်။သူ့ကလေးအရင်လာရမယ်။သူ့ကလေးကယောဟန်။အဲ့ဒီယောဟန်ဝိညာဉ်တော်နဲ့ပြည့်ဝဖို့မာရိဘာလုပ်ရလဲသိလား။မာရိကအေလိရှဖတ်အိမ်ကိုသွားတယ်။ဘာသွားပြောလဲ။သွားနှုတ်ဆက်လိုက်တဲ့အချိန်မှာအေလိရှဖတ်ရဲ့အထက်မှာရှိတဲ့9လကျော်လောက်ကြာနေတဲ့ကိုဝင်ကထပြီးခုန်တယ်။ဘာလို့ခုန်တာလဲ။သင်ယူပါယုံကူညီဖို့အတွက်သူ့ယူပါယုံကထခုန်တယ်။ဒါကြောင့်တင်ပါလို့လေတိလားလောကမှာလေဟိုလူနဲ့မတက်ဒီလူနဲ့မတက်ဒီလူနဲ့မပေါင်းရင်ဟိုလူနဲ့မပေါင်းရင်လုံးလို့မရအောင်တင့်ရဲ့ prophet ပြုချက်တွေ destiny ပြည့်စုံဖို့အတွက်ဖခင်ကကျွန်တော်တို့ကိုအေလိရှဖတ်လိုလူတွေနဲ့လည်းပေါင်းစေခြင်းလေအေလိရှဖတ်လိုအပ်တယ်အေလိရှဖတ်ရဲ့အထဲမှာရှိတဲ့ vision ကတင့် vision ကို support လုပ်ဖို့ဖြစ်တယ်ခါလေတင့် vision ကဘာဖြစ်ဆို paralyze ဖြစ်နေဘယ်သူမှ support မလုပ်ဒီနေ့ paralyze ဖြစ်နေတဲ့လေဖြတ်နေတဲ့ယူပါယုံနေဒီနေ့မှာအေလိရှဖတ်အားဖြင့်ကောင်းကြီးရပါစေအာမင်ဘာကြောင့်တင်းယူပါယုံနေလေဖြတ်နေလဲလမ်းမလျှောက်တော့တင်းယူပါယုံနေရနော်လုံးဝချိနေပြီးတော့အသုံးမကျတော့ယူပါယုံနေဘာမှလုပ်လို့မရအေးယူပါယုံတော့ထားတာတော့ကြာပါပြီ10နှစ်လောက်ရှိပြီဒါမဲ့လည်းမဖြစ်နိုင်တော့ပါဘူးအဲ့လိုမျိုးလာမလုံးနဲ့ကျွန်တော်တို့ဘာလို့ဆိုပေါင်းတင်းဆက်ဆံတဲ့နေရာမှာဂရုစိုက်ရမယ်ပေါင်းတင်းဆက်ဆံရင်သတိထားရမယ်ကိုရဲ့ partner တွေကိုနဲ့လက်တွဲတဲ့ညီကောင်မောင်မကြီးတယောက်မှကျွန်တော်တို့ဟာ तू ကလေစာတန်တော့ review လုပ်လို့ရတယ်ဒီ partner တော့ review လုပ်လို့မရဘူးဒါကြောင့်ယေရှုကပေတရုနဲ့တွေ့တဲ့အခါမှာပေတရုကို review မလုပ်ပေတရုအထက်ကရန်သူကို review လုပ်တယ်ဒါဆိုတော့ပေတရုကို तू ကလူကိုများတဲ့တန်ခါတဲ့အဖြစ်ကော်လာပေတရုမင်းလဲထွက်သွားဆိုမလုပ်ယေရှုကလေ review မလုပ်တာတော့ဘသူတောင်မလုပ်ဘူးလဲဆိုလို့ရှိရင်လေယူဒရှက်ကရုပ်တော်မ review မလုပ်ရောလို့မရလို့ယူဒရှက်ကရုပ်များပြောင်းလဲသွားရင်ဘယ်လိုလုပ်ဟုတ်တယ်မလားတော့သူက review လုပ်မဲ့လို့စာတမ်းပဲသူကလုပ်တယ်ပေတရုကပေတရုတို့ယူဒရှကယုတ်ကိုယေရှုကမမောင်းထုတ်ယူဒရှကယုတ်သူကသူလစ်ပြီးတော့ကိုယ့်ကိုတတ်တည်သွားတာယေရှုကလူတွေကိုဘယ်တော့မှ review မလုပ်ဘူးယေရှုကလူတွေကိုဘယ်တော့မှမကြိမ်သေးဘူးသူ့ရဲ့ kingdom ကတပည့်တော်မွေးထုတ်တဲ့ kingdom ဖြစ်တယ်တပည့်တော်မောင်းထုတ်တဲ့ kingdom မဟုတ်ဘူးမွေးထုတ်တဲ့ kingdom ဖြစ်တယ်အာမင်ကျတဲ့ဟာတဲ့အနာမှာရှိသူတွေကတင်ဟာတပည့်တော်မွေးထုတ်ခြင်းဖြစ်တယ်မောင်းထုတ်ခြင်းမဟုတ်ဘူးသူစတိုင်ကမကြိုက်သူကာရိုက်တာကမကြိုက်သူအကျင့်ကမကြိုက်အဲ့ဒါမျိုးမဟုတ်တချို့သောယူပါယုံတွေအိမ်မက်တွေက paralyze ဖြစ်နေတယ်အ
အားမရှိတော့ဘူးချိနဲ့နေပြီလေဖြတ်နေပြီမသွားနိုင်တော့ဘူးဆိုရင်တင်ဒီနေ့လုံနေတာတင့်ရဲ့ support ကအေလိရှဖတ်ဖြစ်တယ်သူ့အထဲက vision ကတင့် vision နဲ့ပေါင်းလိုက်ရင်ဘုရားသခင်အလိုတော်ပြည့်စုံပြီပဲအရေးကြီးတာခတ်တာကလူကမပေါင်းနိုင်ကြဘူးကောင်းကင်မယ်ကောင်းကင်မယ်မြှော်ကြည့်လူနဲ့လူနဲ့မှမတည့်ဘူးလူတွေနဲ့ပြဿနာဖြစ်လို့လုံးဝမရပါဘူးအဲကြောင့်မာရီနဲ့အီလိရှေဖတ်ပေါင်းဖို့လိုတယ်မောရှေနဲ့ယောရှုပေါင်းဖို့လိုတယ်မောရှေရဲ့ vision ကိုနောက်ဆုံးပြည့်စုံစေတာယောရှုဖြစ်တယ်အဲ့ဒီယောရှုကလေမောရှေတောင်ပေါ်မှာဆုတောင်းတဲ့အချိန်ယောရှုကအောက်မှာစစ်တိုက်ပေးတယ်အစ္စရေးတွေကိုတိုက်တဲ့ရန်သူကိုယောရှုကမောရှေအတွက်သူတိုက်ပေးတယ်မောရှေကိုအပြစ်တင်ဝေဖန်နေတဲ့သူတွေကိုသူ့ကိုကြောက်ခဲနဲ့အပေါက်ခံပြီးတော့ကိုယောရှုကကာဗာလုပ်ပေးခဲ့တယ်ရန်ဘာလို့အဲ့လဲတင့်ဘွားမှာယောရှုတွေလိုအပ်တယ်ယောရှုတွေလိုအပ်တယ်တင်ကိုယ်တိုင်လည်းလေမောရှေအတွက်တင်ဟာယောရှုဖြစ်ဖို့လိုတယ်တင်လည်းကြောက်ခဲနဲ့ပေါက်တဲ့ထဲမှာတော့မပါနဲ့ဘူးဟိုကပေါက်နေပါဆိုကိုပါပုံမြန်သွားအောင်ဆိုအဝေးရလူပေါက်ရင်မထိမှဆိုတော့အနီးကငါပဲစော်လိုက်တော့မယ်ဆိုတာမျိုးတော့မလုပ်နဲ့အောင်တချို့ကလည်းအဲ့လိုရှိတယ်တချို့ကယောရှုမလုပ်ဘူးဒါကြောင့် double portion မရအောင် double anointing မရအောင်နော်ဒါကြောင့်ကျွန်တော်တို့ဟာမောရှေရဲ့အားစရာယောရှုဖြစ်တယ်။အေလိယရဲ့အားစရာအေလိရှေဖြစ်တယ်။အေလိယကျွန်တော်တည်ခြင်းနဲ့တည်ခြင်းနဲ့တည်ခြင်းနဲ့စိတ်တကျကျွန်တော်တယောက်ပဲရှိတော့တယောက်ရှိတော့ဘုရားသခင်လာကမင်းတယောက်တည်းမဟုတ်ဘူးလေအေလိရှေကျန်သေးတယ်။မင်းတယောက်တည်းမဟုတ်မင်းပရောဖက်နေရာမှာအေလိရှေကိုမင်းခန့်ရမှာဆိုအေလိရှေရှိသေးတယ်ကြာတော့ဂူရဲအပြင်ထွက်လာ။အသားဘယ်သူမှမရှိတော့ဘူးထင်ပြီးတော့ဂူထဲမှာအာမီကျွန်တော်နားမှာဘယ်သူမှမရှိတော့ကျွန်တော်စိတ်တကျတယ်စိတ်ညစ်မအေလိရှေလို့တပည့်တွေလည်းပေါ်လာရောအေလိယဂူထဲကနေအပြင်ပြန်ထွက်လာ။ဒီနေ့တင်ရလဲလေတချို့ကြတော့အီလီရှဲလို့တပည့်တွေမဟုတ်ဘူးဂူထဲရောက်ပြီဆိုတော့မထူးတော့ပါဘူးတခါတည်းကြိုလိုက်တာကောင်းတယ်ဆိုထည့်လိုက်တဲ့အဖွဲရှိတယ်အဲ့ဒီထဲမှာလည်းမပါဘူးလို့အပ်တယ်ဟိုကစိတ်သက်ကြနေပါပြီနော်ခေါင်းဆောင်ကစိတ်သက်အရန်ကြနေပရောဖက်ကစိတ်သက်ကြနေပါပြီဆိုတချို့ကမထူးပါဘူးကြနေမဲ့အတူတူတော့တခါတည်းတေဝါတာအေးပါတယ်ဆိုဂူထဲကပြန်မထွက်ခိုင်းတော့အပိပိတ်လိုက်တော့ဂူဟာဒါကြောင့်ဘုရားသခင်ကသင်တို့အီလီရှဲလိုမျိုးဝိညာဉ်သားသမီးတွေဖြစ်စေချင်အေလိရှဲလိုမျိုးနောက်လိုက်တယ်ဖြစ်စေချင်တယ်။အေလိယတွေကိုလမ်းဆန်းစေတဲ့သူ။အေလိယတွေကိုဆက်ပြီးတက်ကြွစေတဲ့သူ။အေလိယတွေကိုမျော်လင့်ခြင်းပြန်ဖြစ်စေတဲ့သူ။အစတော့အေလိယကျွန်တော်သိချင်တယ်ဘာလို့ဆိုတော့ဘုရားသခင် ministry သူဆက်မလုပ်နိုင်တော့ဘူး။သူစိတ်တက်ကြသွားတယ်။အမေအေလိရှဲရှိသေးတဲ့ကြားတော့ဟာဟိုကဟိုရလားဆိုအင်ဂျီလေးတစ်ထည်တော့အပေါ်တင်ကြီးလိုက်တာအေလိရှဲကလေကွင်းတစ်ခုလုံးထားခဲ့ပြီးတော့နွားတွေပါအကုန်ဘာဘီကျူးလုပ်ပြီးတော့အေလိယနောက်လိုက်လာ။သူနည်းနည်းတော့ရှိန်သွားတယ်အေလိရှဲကိုကြည့်ပြီးတော့။တနည်းရှိန်အေလိရှေကိုကြည့်ပြီနောက်ဆုံးတော့စမ်းပြီးတော့မောင်းထုတ်ကြည့်တယ်ဟိုကမပြန်အောင်အတီမောင်းထုတ်လည်းမပြန်အောင်စမ်းပြီးမောင်းထုတ်လည်းမပြန်အောင်တချို့ကြတော့အတီမဟုတ်ဘူးစမ်းကြည့်လိုက်တာတကယ်ပျောက်သွားတာပြန်မပေါ်လာတော့အပီးပဲအဲ့လိုလည်းဖြစ်လို့မရနောက်တချို့က test လုပ်လို့မရအောင်ကျွန်တော်တို့လည်းတစ်ခါလေးမှမှားပြီး test လုပ်မိတဲ့သူတွေရှိတယ်အပီးပျောက်သွားတာတချို့လေနောက်ပိုင်းဆိုဘယ်သူမှ test မလုပ်ရဲတော့သူတော့သူကသူအစဉ်ပြင်ပိုင်ပါမပိုင်နေကျွန်တော်စမ်းလာလေနည်းနည်းမှားများသွားတယ်เนาะကျွန်တော်တို့အေလိယရဲ့ assistant စမ်းလိုက်တာတော်တော်များများအဆမ်းမခံဘူးခံနိုင်ရင်ရှိเนาะဒါကြောင့်ကျွန်တော်တို့ကအေလိယရဲ့အားစရာအေလိရှဲဖြစ်ပါတယ်เนาะဒါကြောင့်မောရှေရဲ့အားစရာတော့ယောရှုဖြစ်တယ်အေလိယရဲ့အားစရာအေလိရှဲဖြစ်တယ်ဒါကြောင့်ဘာလို့အပ်လဲလူတွေလိုအပ်တယ်လူလိုအပ်တယ်သင်ပါသင်ဘာပဲလုပ်လို့လူတွေနဲ့မပြေလည်လို့လုံးဝမရတချို့တွေရဲ့ပြဿနာကဖျားနဲ့အရန်တဲ့တယ်ကျွန်တော်ပြင်ပူးတယ် ministry တွေမှာလဲမျက်မှောက်တော်မှာ तू ငိုပြီ तू तू တုတ်ထိပြီဆိုရင်အဲ့ဒါအစီအစဉ်ပြီးလဲပြန်ဆောင်ရတယ် तू तू တုတ်ထိသူကယောရှုလို့တော့ဖွဲ့တယ်အစီအစဉ်ပြီးလဲမထသေးအာကျွန်တော်ဆောင် तू တုတ်ထိပြီဆိုကျွန်တော်သောက်ပါကိုတော်မှအပြစ်သားလို့လို့ပါလို့ခံစားရတယ်သူတို့ချီနော်အဲမှာဟာငါငါဖွင့်ကျွန်တော်လည်းတိတ်မပြေဝသလိုဖြစ်နေတယ်ဘာဖြစ်လဲဆိုတော့ဒါမဲ့ तू ကမျက်မှောက်တော်ရဲ့အပြင်ကိုပြန်ထွက်ပြီးသွားတယ်ဘယ်သူမှမတက်တယောက်နဲ့မှမတက်ပြဿနာဘယ်သူနဲ့တက်ပြီးကြားလဲသူနဲ့ပဲကြားရတယ်ကျွန်တော်တို့ဟာမျက်မှောက်တော်မှာပဲဖျားနဲ့တဲ့လို့မရဘူးလူတွေနဲ့လည်းနည်းနည်းတော့ညီဖို့လိုတယ်เนาะဒါကြောင့်ဒါဟာလည်းအရင်အရေးကြီးပါတယ်ခရစ်တော်ရဲ့ ministry မှာခရစ်တော်နာမှာလူတွေအများကြီးရှိလူပေါင်းမျိုးစုံရှိတယ်ကျွန်တော်တတရားလေးမှာကြည့်စေချင်တယ်လူကာအခန်းကြီး10လူကာ10အခန်းငယ်နှစ်မှာတကြိတ်နှစ်ပါးသောတပည့်တော်တို့သည်နောက်တော်သို့လိုက်ကြ၏အခုယေရှုနောက်လိုက်တဲ့နေရာမှာဘာသူပါလဲတပည့်တော်12ယောက်ပါတယ်နတ်ဆိုးဘေးအနာရောဂါဘေးနဲ့
ကင်းလွတ်စေတော်မူသောမိမအချို့သည်လည်းလိုက်ကြရဲ့မိန်းကလေးအချို့လည်းပါတယ်ယေရှုနောက်မှာအဲ့ဒီအမျိုးသမီးတွေကဘေးဖွင့်လဲဆိုတော့အနာရောဂါငြိမ်းပြီးနောက်ပိုင်းမှာစာငတ်ပြီးပြောင်းလဲပြီးလိုက်လာတယ်ဖွင့်အချို့ကလည်းနတ်ဆိုးရဲ့နှိမ့်ဆက်မှုအောက်ကနေလွတ်မြောက်ပြီးပါလာတဲ့သူတွေအဲ့ဒီမှာကြည့်ကြအောင်ထိုမိမတို့တွင်အဲ့ဒီမှာအမျိုးသမီးတွေအများကြီးပါတယ်နော်အဲ့ထဲမှာတယောက်ကဘာလုပ်လဲဆိုတော့နတ်ဆိုးခုနှစ်ယောက်ထွက်တော့မာဂဒလမာရီဟုမာဂဒလဟုခေါ်ပေါ်တော့မာရီဟေရုမီဤစားတော်ကဲခုစားဤမယာယောဟန်နာနှင့်ရှုရှနာမျိုးရှုရှနာမှာစ၍မိမိဥစ္စာကိုလှူ၍ကိုတော်ကိုလှုပ်ကြွေးသောအခြားမိမအများပါကြ၏ယေရှုအခုဒီမှာအနားမှာတော့လှူကအစုံလိုက်တာနတ်ဆိုးခုနှစ်ယောက်ထွက်တဲ့တကောင်တော့မဟုတ်ခုနှစ်ကောင်တော့ထွက်သွားတဲ့အမျိုးသမီးလည်းပါတယ်ဆိုးတဲ့သူတွေအများကြီးပဲဒါပေမဲ့ဘာလို့လဲယေရှုရဲ့ ministry ကိုတကယ် support ဖြစ်ပြီးယေရှုကိုအနားမှာတကယ်ကူညီတာလူတွေလည်းလိုအပ်တယ်အားလုံးကောင်းကင်တမန်ကြီးပဲခန့်တာလို့မရအောင်ကောင်းကင်တမန်ကြီးပဲခန့်တာလို့မရတချို့ကကောင်းကင်တမန်ကြီးပဲမျှော်တယ်လူတွေနဲ့တယောက်မှမတည့်တဲ့အခါယူပါယုံကမပြည့်စုံနိုင်ဘူးဖြစ်တယ်ကြားနေတယ်ယောသတ်ထောင်ကြတဲ့အချိန်မှာထောင်ထဲကဆွဲထုတ်သွားတာပေတရုကတော့ကောင်းကင်တမန်ထုတ်သွားတာဒါပေမဲ့ယောသတ်ကိုတော့ထောင်ထဲမှာအတူတူကြတုန်းကသဘောကောင်းပြီးအိမ်မက်ပြန်ပေးလိုက်တာလူတွေနဲ့တဲ့တာနော်လူတွေနဲ့တဲ့တာလူတွေကိုကူညီတာသူ့မှာရှိတဲ့ skill သူ့မှာရှိတဲ့ talent သူ့မှာရှိတဲ့ gifts နဲ့သူဘာလုပ်ပေးလဲလူတွေကိုအိမ်မက်အနက်ပြန်ပေးတယ်လူတွေပေါ်ကောင်းတယ်လူကကိုယ့်စကားလာပြောဖို့လူတွေနဲ့တဲ့ဖို့လူတွေကိုအိမ်မက်အနက်ပြန်ဖို့ဆိုတာလူတွေနဲ့ fellowship ရှိဖို့လို့အဲ့ဒီလိုအစဉ်ပြေနေတဲ့ယောသတ်ကအခုဘာဖြစ်သွားပြီလဲသူ့ကိုပြောလိုက်တယ်မင်းထောင်ဝထွက်ရင်ငါမမေ့နဲ့တော့မင်းထောင်ဝထွက်ရင်ငါမကြည့်အခုဘာဖြစ်သွားပြီလဲဆိုတော့ယောသတ်ထောင်ကြတယ်လာကယ်ထုတ်ပါကောင်းကင်တမန်မဟုတ်တချို့ကထောင်ထဲကနေကောင်းကင်တမန်လာဖို့ပဲတစ်ချိန်လုံးထိုင်ဆူတောင်းလို့မရအောင်တချို့ကယ်ထုတ်မဲ့သူတွေကဘေးနားရသူတွေဖြစ်တယ်တခါလေတင့်ရဲ့အနာလူတွေကတင့်ကိုဘယင်အရှိပို့ပေးမဲ့သူတွေတင့်ဘေးကရက်ကသူတွေကတင့်ကိုရှင်ဘယင်နေအရှိမင်းတွေကိုခေါ်သွားပေးမဲ့သူတွေတင့်ကဒါမဲ့ကောင်းကောင်းမပေါင်းကောင်းကောင်းမဆက်ဆံတဲ့အခါမှာကျွန်တော်တခါခါမှာဖျားခေါ်တဲ့ destiny ကိုမရောက်ပဲကြာနေတတ်တယ်အာမင်အာမင် hallelujah တကယ်တော့ဟိုနှစ်ယောက်ကလည်းမျော်စရာမျော်လင့်စရာမရှိပါဘူးတော်သေးလို့တယောက်ပဲတည်တံ့ကြတာတယောက်ကလွတ်သွားတာနော်ဒါပေမဲ့ तू နှစ်ယောက်စလုံးပေါ်ကောင်းခဲ့နှစ်ယောက်စလုံးပေါ်အိမ်မက်အနက်ပြန်ပြီးခဲ့တယ်နှစ်ယောက်လုံးနဲ့တည့်ခဲ့တယ်နှစ်ယောက်လုံးအပေါ်မှာကူညီခဲ့တယ်မာစားခဲ့တယ်တခါတလေမှာဂျောင်ထဲမှာဂျောင်ပိတ်မိနေတဲ့တချို့အတိုင်းဝိုင်းတွေကပြောလို့မရဘူးထောင်ကကဲထုတ်ယုံမဲမို့တင့်ကိုဂျောင်တဲကဆွဲထုတ်ယုံမဲမို့တင့်ကိုဘယင်အရှိထိပို့ပြီးတင့်အိမ်မက်တီးပြေစုံစီမဲ့နေရာမှာအဓိကကူညီတဲ့သူဖြစ်လာနိုင်တယ်အနားမှာရှိတဲ့လူကတင့်တို့အရန်အရေးကြီးတယ်ဒီနေ့တင်ဘသူတွေကိုမေ့ပြီးတင်ဟာတချို့လူတွေကလေနတ်ဆိုးရှိရင်ရှိမဲ့ဆိုးရင်လည်းဆိုးမဲ့လူကြတော့ review မလုပ်ပါဘူး repair လုပ်ရတယ်လူကြတော့ပြုပြင်ရမယ်ပုံသွင်းရမယ်နော်လူကြတော့တက်အောင်ပေါင်းရတယ်ဒါပေမဲ့ review လုပ်တာတော့နတ်ဆိုးဖြစ်တယ်စာတန်ဝင်ဖြစ်တယ်ဒါကြောင့်ယေရှုကနတ်ဆိုးခုနှစ်ယောက်ကိုတော့ review လုပ်လိုက်တယ်မာဂဒလမာရီကိုတော့သူကပြုပြင်ပလိုက်တယ်တုံတင်လိုက်တယ်ဆွဲခေါ်လိုက်တယ်အဲ့ဒီမာရီကလေတော်သေးတယ်ယေရှုတည်ခြင်းကထမြောက်တာယေရှုအရင်တွေ့တာမာရီတပည့်တော်တွေကိုပြန်ပြောပြတာလဲမာရီဒီမာရီလဲဆိုအဲ့ဒီမာဂဒလမာရီနတ်ဆိုးထွက်သွားတယ်မာရီယေရှုထမြောက်တဲ့နေ့မှာအတက်ကြွဆုံးယေရှုစီကိုပြေးလာတာမာရီ hallelujah hallelujahယေရှုထမြောက်တယ်ဆိုတဲ့ဟာကိုမျက်မြင်သက်သေအနေနဲ့သက်သေခံတာမာရီအာမင်ယေရှုထမြောက်ခြင်းကိုအရင်သက်သေခံတာကဘာမာလေးအရင်ဦးဆုံးသောပထမဦးဆုံးသောတယောက်ကအဲ့ဒါမာရီပဲအဲ့ဒါနတ်ဆိုးခုနှစ်ကောင်ထွက်သွားတယ်အာမင်မာရီထက်ခုနှစ်ကောင်ထက်များလဲမဆိုးရင်နဲ့တဲ့အာမင်ဆရာမာရီကခုနှစ်ကောင်ပဲကျွန်တော်က80ဆိုရင်ပြဿနာမရှိဘူးကျွန်မက80လောက်ပြဿနာမရှိဘူးသင်ဟာခရစ်တော်ထမြောက်ခြင်းကိုအရင်ဆုံးသက်သေခံတဲ့နေရာမှာပါလာနိုင်တယ်အဲ့ဒီရက်ကွက်မှာအရင်ဆုံးတက်တည်ခန္ဓာမာရိပဲယေရှုထမြောက်တော့အယောက်900ကျော်မြင်တယ်ပထမဦးဆုံးတယောက်ကမာရိဘာမာရိလဲမာဂဒလမာရိဟာလေလုယာသူကချက်ချင်းပြေးဖမ်းမလို့တော့ယေရှုတော်ပြောမနေုံနဲ့ငါ့ကိုတော့မဖတ်နိုင်အောင်ခဏနေအောင်မရမာရိကလူပါဒါကြောင့်လူသားတွေတော်တော်များများဟာကျွန်တော်တို့ရဲ့လှုပ်ဆောင်မှုအရာအားလုံးအတွက်ဘုရားသခင်ကောင်းကြီးဖြစ်စေဖို့ထားတာလားအဲ့ဒီလူတွေကိုမင်္ဂလာရှိစေမင်္ဂလာရှိစေကောင်းချီးပေးပါနှုတ်ဆက်ပါဒါကြောင့်ယေရှုရဲ့မိခင်မာရီနဲ့ယောဟန်ရဲ့မိခင်အေလိရှေဘက်ကနှုတ်ဆက်တဲ့အခါတ
တို့ရဲ့အိမ်မက်တွေဟာထပြီးတော့ခုံလာတယ်တက်ကြွလာတာကိုမြင်ရတယ်ဒီနေ့မှလည်းသင်နဲ့ကျွန်တော်နဲ့ကျောင်းဒီလိုနှုတ်ဆက်လိုက်တဲ့အချိန်မှာသင်တို့ရဲ့အထဲမှာရှိတဲ့ယူပါယုံတွေခုံလာတယ်လို့ကျွန်တော်အထဲမှာရှိတဲ့ယူပါယုံတွေလည်းခုံလာတယ်ဟာလေလုယာဟာလေလုယာဒီမှာရှိတဲ့သူတွေကအီလီရှဲလို့ပဲတက်ကြွနေသေးတယ်လို့ကြားလိုက်တဲ့အခါမှာကျွန်တော်တို့အီလီယာလည်းမဖြစ်လဲဆိုတော့အာဒါဆိုရင် ministry မပြီးသေးဘူးပဲဖျားသခင်လို့ဦးမှာအဲ့ဒါပါလဲဆိုတော့အပြည့်အလန့်အထဲမှာရှိတဲ့ယူပါယုံကိုခုံစေတယ်ယူပါယုံတက်ကြွစေတယ်အီလီရှဖတ်နဲ့မာရီနှုတ်ဆက်လိုက်တဲ့ခါလေအထဲကကလေးနှစ်ယောက်ကခုံနေတဲ့ထားပြီးတော့လေဝမ်းသာရှင်လန်းနေဒါကြောင့်လေဘာကျန်းစာကဘလို့ပြောလဲဆိုတော့အီလီရှဖတ်ရဲ့အကူဝင်အထဲမှာရှိတဲ့ဗတ်ဒီဆန်ဆရာယောဟန်ကတဲ့အမိဝမ်းထဲမှာတဲ့ကဝိညာဉ်တော်နဲ့ပြည့်ဝပြီလေဟာလေလုယာအဲ့ဒီအချိန်မှာစပြည့်ဝဘာလို့ဆိုတော့မာရီယာသွားနှုတ်ဆက်လိုက်တာဒီနေ့မှာကျွန်တော်တို့ဟာဒီလိုကျွန်တော်တို့ဘာရှိဖို့လို့လဲမာရီနဲ့အီလီရှဖတ်လိုပဲကျွန်တော်တို့မှာအပြန်အလှန်လူတွေအပေါ်မှာကောင်းဖို့လိုတယ်ကောင်းကြီးပေးဖို့လိုတယ်နှုတ်ဆက်ဖို့လိုတယ်မင်္ဂလာရှိစေလို့ပြောဖို့လိုတယ်ကျွန်တော်တို့လူတွေနဲ့လည်းအဆင်ပြေဖို့လိုပါတယ်အာမင်အာမင်အာမင်ဟာလေလုယာဟာလေလုယာဆက်သွယ်မှုဧရိယာပြင်ပမှာတော့ရှိနေလို့လုံးဝမရအောင်သင်ဟာဒီနေ့လူတွေနဲ့အဆင်ပြေဖို့လိုအပ်တယ်လို့အားလုံးပြောပြချင်တယ်အရောက်တိုင်းပေါ်မှာဖျားရှင်အထူးကောင်းကြီးပေးပါစေ destiny ကိုအရောက်လှမ်းတော်သူများဖြစ်ပါစေဒီမောရှိရဲ့ destiny ကိုစာတန်စိတ်ဝင်စားသလိုပဲသင်ဟာဒီနေ့စိတ်ဝင်စားခြင်းခံနေရပါတယ်စိတ်ဝင်စားဒါပေမဲ့ဖျားရဲ့ဘုန်းတော်ဟာသင်ကိုထိလို့မရဘူးအရာအလုံးနဲ့ဘုန်းတော်အားဖြင့်သင်ကိုကြွယ်ကာထားပေးတယ်စောင့်ရှောက်ထားပေးတယ်အားလုံးပေါ်မှာဖျားရှင်အထူးကောင်းကြီးပေးပါစေ